ပါတော့ကျွတ်တော့ပြကတော့ဘဝတူမပြောဘူးလို့ပြောပြီးကျွတ်တော့ပြရဲ့အဖက်ပေါ့လားပြရဲ့တပည့်ဖြစ်တယ်ဆိုပါတော့ပြမပြောတဲ့ဟာကျွတ်တော့ပြောအဲလိုက်ဖို့မလို့ဘူးစဉ်းစားနေတော့မစဉ်းစားနေတော့ဘာလို့ဆိုတော့ငါတို့အခုဘဝတော့မှာကျွတ်တော့ပြောမစိတိတာပါကျွတ်တော့ကျွတ်တော့မသိဘူးဟုတ်လားဗျာအဲ့လို့ဆိုတော့ ဒီမှာစိတ်ဖြစ်တာတော့မှာဒီမှာရုပ်တွေကနေပြီးအလုံးလုံးနေလို့စိတ်ဖြစ်တာเนาะဒီမှာလုံးလုံးနေတဲ့ရုပ်တွေကအပြက်ပြက်ရွရွချွရွသွားတယ်ဆိုလို့ရှိရင်ဘယ်လိုလုပ်စိတ်ကလည်းဖြစ်မှာလို့ဗျာတို့တို့ရဲ့နှလုံးကရပ်သွားတယ်ဆိုရင်ဖြစ်ဖြစ်အဆုတ်ကရပ်သွားတယ်ဆိုရင်ဖြစ်ဖြစ်အစာချေတဲ့အဟုတ်သေးဥမတွေကရပ်သွားတယ်ဆိုရင်ဖြစ်ဖြစ်လုံးတွေကပြက်ကုန်ဗျာရောက်ကတည်းကလည်
ပြတ်သွားမှာပဲဗျာလျှက်စစ်ပြတ်သွားပြီလို့ဆိုရင်တော့အဲလျှက်စစ်ပြတ်သွားတယ်လို့ဆိုရင်ညို့တို့စိတ်မရှိတော့ဘူးဖြစ်သွားတာပေါ့ပြောကြလို့နော်စိတ်ဆိုတာဘာတုံးလို့ဆိုရင်ခေးခါလည်းမတိခဲ့ရဘူးဗျာစိတ်လို့ဆိုတာကမတိပဲနဲ့ခေါ်တဲ့ခေါ်စိတ်ဆိုတာစัจเจလို့အဓိပ္ပာယ်ရတယ်စိတ်တရဆိုတာနေပြီးတော့စိတ်တရကိုပဲစိတ်တရလို့ပြောတော့ပါပဲအဲ့စိတ်တရကိုပဲစိတ်လို့ပြောတာဆိုတော့စัจเจအဲ့စိတ်တရကဘယ်လိုအနေတည်းပဲရှိတယ်စัจเจဗျာသူကဘာမှမသိသေးတဲ့အရာကိုစัจเจတဲ့ဟာလေးလို့ပြောတာမဟုတ်လားဗျာအဲ့ဒီတည်းကစိတ်ဆိုတာလေရုပ်တို့နာမ်တို့နဲ့ဆိုပြီးနာမ်လို့လည်းပြောတယ်နာမ်ဆိုတာလည်းပဲဘာလို့မေးရမသိတဲ့အရာပဲနာမ်ဆိုတာနာမည်ကိုပြောတာပဲနာမည်ပဲတည်တယ်ဥပမာတိတိပင်ကိုဘိနေပင်လို့ခေါ်တယ်လို့ဆိုဘိနေသီးလည်းမမြင်ဘူးတုံးတယ်ဒါဘိနေပင်တယ်လို့ဟောဒီလိုပဲတည်ပါမဟုတ်လားဗျာဒီဘိနေပင်ကလည်းဘိနေသီးတည်တာမမြင်ဘူးလို့ဆိုလို့ရှင်ကတော့ဘိနေသီးကဘယ်လိုတည်တာတော့မတည်ဘူးဘိနေသီးတော့စားဘူးတယ်စားဘူးမှလို့လည်းဒီဘိနေပင်နဲ့ဘယ်လိုဆက်စပ်တယ်ဆိုတော့ဒါဘိနေပင်တယ်ဟောဒီလိုပဲပြောမှာမဟုတ်လားဗျာအဲအဲအဲ့လိုမျိုးလို့နာမည်ပဲတည်တယ်တကယ်လို့လှုပ်လှုပ်တာကိုမသိဘူးပေါ့နော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီစိတ်တွေကိုဆိုလို့ချင်းလဲနာမည်လို့ပြောရတာဗျာနော်နာမ်ဆိုတာစိတ်ပဲစိတ်ဆိုတာဘာတော့ဟာနာမ်ဆိုတာဘာတော့ဟာဆိုဘာလို့မသိတာလို့ဆိုရင်တော့ပြုတ်လို့ဖုံးကိုတည်ပြီမဲ့ဖုံးတဲ့လျှက်စစ်ကိုတည်လို့လားဗျာတည်ဘူးဗျာနော်ဘာလို့ဆိုတော့လျှက်စစ်ကမျက်စိနဲ့မြင်ရတာလည်းမဟုတ်ဘူးဗျာနော်မျက်စိနဲ့မြင်ရတာမဟုတ်လို့ तू ကအလုံးမလုပ်ဘူးလားဆိုလှုပ်လိုက်တော့မှဖြစ်ချင်းဗျာနော်အိုအမေရိကန်ကခေါ်လိုက်ရင်တော့မှဒီကနေကြားရတယ်ဗျာနော်ဒီကနေခေါ်လိုက်ရင်လည်းအမေရိကန်ကလူတွေကြားရတယ်ဗျာနော်အော်သူဒီလက်ချက်ကလေးကဖြစ်ဒီတိုင်းမှာရှိနေတဲ့တက်ခဲလေးကဖြစ်အားမကြီးတာမဟုတ်ပဲသူအားနဲ့တခါတည်းအမေရိကန်ရောက်အောင်ခေါ်နိုင်တယ်ဆိုတော့ဒီလက်ချက်ကတော့သွန်းနေပေါ့နော်အဲအဲ့လိုပေါ့ဗျာဒီလူရဲ့စိတ်ဆိုတာလည်းပဲလူရဲ့စိတ်တို့လူရဲ့နာမ်တို့ဆိုတာလည်းခေါ်ရရုပ်တရားနေပြီးလှုပ်ရှားရနေပြီးတော့ဖြစ်တယ်ဖြစ်ပဲဗျာဒီလျက်စစ်ဆိုတာလဲလှုပ်ရှားရနေဖြစ်တဲ့ဖြစ်ပဲဒီတိပိနေကလှုပ်ရှားနေတယ်ဒီတိပိနေမှာလဲလျက်စစ်ရှိတယ်ကျုပ်တို့လဲလှုပ်ရှားနိုင်တယ်ကျုပ်တို့တွေမှာလဲလျက်စစ်ရှိနေတယ်လို့ပြောရမှာပေါ့နော်အဲအဲ့ဒါလျက်စစ်ဆိုတာဘာလို့လို့မေးလို့ရှိရင်ပြောစလို့ရှင်းတန်လှုပ်ရှားမှုကနေပြီးတော့ကျုပ်တို့ဗောဒနေရှိတယ်မဟုတ်လားဂျန်နရေတာဆိုပြီးတော့ပေါ့နော်ဒိုင်လိုပေါ့နော်ဒိုင်လိုဆိုတာဘာလို့တာကိုကျွန်တော်လျက်စစ်ထုတ်တာမဟုတ်လားလျှက်စစ်ထုတ်တာသူကဘာတွေလုပ်ထားတာလဲဆိုရင်ရုပ်တွေပဲမဟုတ်လားသူ့မှာဇာလိုက်တွေရှိတယ်အဒီထဲကနေပြီးတော့အဲဟိုတဲ့နေရှိတယ်ဒီရေလုံးနေရှိတယ်အဲ့ရေလုံးကကြီးရေလုံးကအဲ့ဇာလိုက်ရှိကနေဖြတ်သွားလိုက်ရဲ့လျှက်စစ်ကဖတ်ထုတ်ထွက်တာအဲ့ဒါဆိုဇာလိုက်ကိုတစ်ခုထားလည်းမကောင်းနှစ်ခုသုံးခုလေးခုထားလည်းမကောင်းဇာလိုက်ကြီးအများကြီးပေးနေရှိထားတာအဲဇာလိုက်တစ်ရှိကနေဒီရေလုံးကဖြတ်သွားလိုက်ပြီဆိုရင်ဟောလျှက်စစ်တကွက်ထွက်ပြီနောက်တော့နှစ်ကနေဖြတ်သွားရင်အဲတစ်ကနေဖြတ်ပြီးကြော်လိုက်တယ်ဆိုတော့အဲလျှက်စစ်ကမရှိတော့နှစ်ကိုရောက်ပြီဆိုရင်အဲ့ဒီနှစ်မှာလည်းပဲလျှက်စစ်ကထွက်ပြန်ပြီအဲ့လိုဆိုတော့တပတ်ကြီးပတ်လိုက်တဲ့အခါကျအဲ့ဒီတပတ်ကြီးလုံးကလည်းလျှက်စစ်တွေထွက်တယ်ဆိုတော့ဒါရက်လည်းမပြတ်ပတ်နေတာဆိုတော့လျှက်စစ်ကလည်းမပြတ်ထွက်နေတာမဟုတ်လားဗျာအဲဒါဒါလိုကနေပြီးတော့လျှက်စစ်ထွက်တာအကြောင်းပြောရတယ်နော်ဒါလျှက်စစ်အရှင်လျှက်စစ်အသေးကြပြန်တော့လည်းပဲအဲဖာဗလင်းကလေးကိုတိုးပွေးနဲ့ဒီလိုပို့မယ်ဆိုရင်တော့အဲလျှက်စစ်ထွက်တာဗျာနော်ဖာဗလင်းလေးကိုလျှက်တော့တိုးပွေးလေးနဲ့ပို့တာထွက်တာတွေတော့မကြပါဘူး
ကျမတို့အခုလိုအဲမိမျိုးရောက်လာတယ်ဆိုအေးတယ်ဆိုရင်အဲတေဥပြေလာတဲ့ဆောင်းတွေလို့ပါတယ်ချုံလိုက်မှာပေါ့နော်ချိုးရေတခါတခါချုံလိုက်တယ်လေဒီထက်ထက်နေတော့ဘလောဘလောလာနေတခါလျှက်စီထွက်တာထွက်တာခင်ဗျားတို့ပြသဘောထားမိလေလားမသိဘူးနော်ဟုတ်တယ်ဒါတကြီးချုံမပါတော့ပြေးပါတယ်ဟာလို့တော့ရလျှက်စီဒီလိုက်တယ်နဲ့ဗျာမီးအောင်တောင်တောက်ပြီးလို့အေးဟုတ်တယ်အဲ့လိုဖြစ်တယ်ဗျာနော်ဟုတ်တယ်အဲ့တော့ဆိုလိုတာကတော့ကိုယ်တော်ခေတ္တရဲ့ဆိုဒီကိုယ်တော်ကိုကျွတ်တော့နေချောင်းနဲ့ပုတ်လိုက်လို့ရှင်လဲသူလည်းလျှက်စီထွက်တာပဲဗျာနော်အဲ့တော့လျှက်စီဆိုတာတခုနဲ့တခုရဲ့ပုတ်တိုက်မှုရဲ့ရှင်းတာမှုလို့ဒီလိုပြောရမှာပေါ့နော်အဲ့လိုဆိုကျွတ်တော့ကိုယ်ရလည်းပဲစက်ကြီးကလဲနေဘူးလားဆိုနှလုံးကလည်းနှလုံးနေရာမှာကြောက်ကကလည်းကြောက်ကနေရာမှာအဆုပ်ကလည်းအဆုပ်နေရာမှာအလုံးလုံးနေဆိုသူတို့လဲပတ်နေရပဲဗျာနော်ဒီလဲပတ်နေတဲ့အင်ဂျင်ကြီးကနေပြီးတော့စက်ကြီးလိုပဲပြောကြပါဘူးဒီစက်ကြီးကနေပြီးတော့ကျွတ်တော့လျှက်စီတက်ထွက်လိုက်ပြီထွက်တဲ့အခါကျတော့အဲ့လျှက်စီတက်ကိုဘယ်နှထားမတော်လို့ပဲဒါလည်းတိတိကျကျတော့ဘယ်သူမှမသိဘူးဟိုတိုင်ရိုက်တို့ဘာလို့ဆက်ဒီနှစီမှာရှိတယ်လို့ဆိုတာတိရတော့ဗျာလျှက်စီပိုးနေရင်လည်းပဲယောဂရတတ်တယ်လျှက်စီလိုးနေပြန်ရင်လည်းယောဂရတတ်တယ်ဟာပိုးအောင်လို့ကဘယ်လိုမှမဆိုဘူးသူကတော့သူမပြည့်စည်လို့မလို့ပိုးလည်းမပိုးလို့လည်းမလို့ဖြစ်နေတာပေါ့ဗျာနော်အဲ့တော့ဒီတိုင်ရိုက်ကလည်းအဲ့လောက်အထိကိုလှုပ်လှုပ်တာတယ်ဗျာဟောအဲ့လိုဆိုတော့အဲ့ဒီကနေဓာတုဘက်ထရီလေးနေမလားပေါ့အဲ့လိုထင်ရပါတယ်အဲ့လိုနေပြီးတော့မှကျုပ်တို့ဒီရှိသည်မြတ်ကျုပ်တို့ရဲ့ဒီလက်တွေလှုပ်တာတွေစကားတွေပြောတာတွေအကုန်လုံးကိုလည်းပဲဒီဘယ်လိုကနေပြီးတော့ပဲလက်စကနေပဲထိတ်ချုပ်နေတာဗျစကားပြောတာလည်းပဲသူ့ဟာသူပြောချင်လို့ပြောတာမဟုတ်ဘူးအဲအုတ်တော့ကတော့တိတ်မပီတာတော့ရဲ့စကားတွေလည်းခါလေကိုယ်ကားတွေဖြစ်သွားပါပဲလက်ကလှုပ်တာတွေလမ်းသွားတာတွေလည်းပဲအကုန်လုံးကတခါလေအုတ်တော့ကနေပဲလှုပ်တာပဲအဲ့ဥတော့ကလုံးတယ်ဥတော့ကနေနေပါပါလျှက်စစ်ကပြချွေရတယ်ဆိုလို့ရှိရင်အတော့လည်းယူလို့ရတဲ့ဒီခုကတော့ဖြစ်ပါပဲပေါ့ဗျာတော့အဲ့တော့ဟောလျှက်စစ်ဖြစ်တဲ့နာမ်ပေါ့ဗျာတော့နာမ်လို့ပဲပြောလျှက်စစ်ကိုတည်သွားပြီဆိုရင်လျှက်စစ်ပြတ်သွားတာပဲလျှက်စစ်ပြတ်သွားတာပဲဆိုတော့တည်တယ်ဆိုတာတည်ဘာမှမတည်တော့ဘူးအဲ့လိုဖြစ်သွားတာပါဗျာအဲ့လိုဖြစ်တဲ့အတွက်ပြောပါစေတော့တည်ပြီးတော့ဘဝဆိုတော့ဘာမှပြောမနေနဲ့ပေါ်နမဆိုင်ပေါ်နမဆိုင်တော့ဘာလို့ဆိုတော့ကိုယ်ဆိုတာကဘာလဲလို့မေးလို့ရှိရင်ဒီနှလုံးလဲခုန်တယ်အဆုတ်ကလည်းအသက်ရှူပေးတယ်အစာရည်ကလည်းအစာချက်ပေးတယ်ကြောက်ကကလည်းအဆီးလုတ်ပေးတယ်အတဲကလည်းပဲအကုန်လုံးလုတ်ပေးတယ်သူ့ရဲ့အစိတ်ပိုင်းတိုင်းအစိတ်ပိုင်းတိုင်းတစ်ခုတိုင်းတစ်ခုတိုင်းဟာအလုံးမလုတ်တဲ့အစိတ်ပိုင်းလို့မရှိဘူးမဟုတ်လားဗျာကိုရှေးခါကဆိုရင်ကျွတ်တော့ငယ်တော့ဆိုလို့ရှိရင်ကိုတက်တာတပါလို့လုတ်တယ်လို့ဘယ်သူမှမပြောနိုင်ဘူးတဲ့နိုင်ငံသားသွားကြမယ်ဆိုရဲလူတွေတောင်မှလည်းပဲကျွတ်တို့ဘာပြေးကနိုင်ငံသားမသွားခဲ့မှာဦးတက်ကိုခွဲခွဲပြီးဖြတ်ဖြတ်သွားကြတယ်ဘာလို့ဆိုနိုင်ငံသားမှာဦးတက်ပေါ့လို့ရှိရင်နဲ့ဈေးကူကပတ်စံခုန်နေတယ်ဒီဘာပြေးမှာတော့ဈေးကူတာအလကားကူပေးတာဟုတ်ဗျာလကားကူပေးတာဆိုတော့နိုင်ငံသားကြမှာဦးတက်ပေါ့လို့ဈေးကူကလို့ရှိရဲလကားတည်းပတ်စံခုန်နေလိမ့်မယ်အဲ့တော့နိုင်ငံသားမသွားကျင်ကားကလေးကဥတက်ကိုဖြတ်သွားအောင်ဆိုဖြတ်ဖြတ်သွားကြတယ်ဗျာကျုပ်လည်းဥတက်ဖြတ်ရတာပါပဲဘာဖြစ်လို့လဲဆိုတော့အကြောင်းသူကဥတက်ပေါက်တယ်ဆိုပြီးတော့ဖြစ်လို့မလို့ပါဗျာပေါက်တယ်ဆိုတာအတက်ဖြစ်လာတာကိုပြောတာမဟုတ်ဘူးအဲ့ဒီဥတက်ကရောင်ပြီးတော့ပုံပျက်စီးလာတာကိုတွေးလို့မလို့အဲ့ဒါဗိုက်တာကမခံနိုင်တဲ့အခါကျတော့ထပ်မရိုက်ပြီးခွဲလိုက်တဲ့အခါကျတော့ဒါဥတက်ဖြတ်ရတာပေါ့တော့ဥတက်ဖြတ်ပြစ်လို့လည်းဘာမှတော့သိမဖြစ်ဘူးတကယ်တော့ပြောတော့ပြောကြတယ်ဦးတက်ဖြတ်ပြစ်တဲ့အတွက်ဘာဖြစ်တယ်လို့ဆိုတာမျိုးပေါ့ဗျာဒါတော်တော်ဓမ္မဆာသာဖြစ်တာမဟုတ်ဘူးနဲ့တူတယ်ဗျာပြောမစလို့ကျုပ်တို့လည်းပဲခြေတော့ပါဃာချောင်းရှိတယ်အဲခြေတန်းလေးဆိုရင်ဘာမှလုံးမလုပ်ဘူးလေပြောတာပေါ့နော်ဟိုခြေတန်းကနောက်ကျရင်ကွယ်မှာတဲ့ပြောကြတာပေါ့ဗျာနော်ဃာဘတ်သူအလုံးမလုပ်တဲ့အတွက်အလုံးမလုပ်နိုင်တာဖြစ်တဲ့အတွက်သူပိုးနေပြီပေါ့နော်ပုံနေပြီဆိုတော့ဒါတနေ့တော့ကွယ်ပါတယ်ဗျ။ဟာဒုက္ခပဲဟာလို့ဒုက္ခတွေမှာရှိနေတဲ့အစိတ်ပိုင်းမှန်တယ်များဘယ်မှာလုံမလုံတာလို့မရှိဘူးလို့ပဲပြောလို့သိကြရတာပေါ့ဗျာ။ခုနခြေတန်းလေးသိလုံမလုံဘူး။ခုနကတော့ဦးတက်ကလည်းလုံလုံတာမရှိဘူး။မရှိဘူးလို့ဆိုတာမသိတာလုံလုံတာ။အရင်တော့အုံနောက်တောင်မှနေတဲ့အုံနောက်ဟာတဲ့အသက်အစိတ်မတိုင်ခင်ပဲအလုံလုံတယ်လို့ပြောသိရတယ်။အသက်အစိတ်ကနေကျော်သွားပြီးရင်ဒီအုံတော့နေတဲ့အုံတော့ဘာလုံးမလုပ်တော့ဘူးလို့တို့တို့ငယ်ငယ်တော့အဲ့လိုပဲမှတ်ခဲ့ရတယ်မှတ်ခဲ့ရရနေနောက်ကြတဲ့ခါကျပြန်ပြီးတည်လာတာဟာငယ်တဲ့အုံတော့ဟာအဲ့ဒါမဟုတ်ဘူးလေ
ရှေ့နာကတွေးရမယ့်ဟာတွေနဲ့ဆက်လျက်လို့ငယ်တဲ့ဦးနောက်ကနေပဲလှုပ်တာလို့ဟောဒီလိုတိလာပြန်နေပေါ့ဗျာနော်အဲ့တော့ဆိုလိုတာတော့အတ္တတရားတွေကတစ်ဆင့်နဲ့တစ်ဆင့်လူတွေကနေပြီးတော့နှိုက်နိုင်နှိုက်နိုင်လာတော့ပိုတိလာတာပေါ့နော်တို့တို့ဆိုလို့ရှိရင်ညာဘဲဦးနောက်ဘဲဘဲဦးနောက်ဘဲဘဲခြားဦးနောက်လို့ရှိတာလည်းပါပေပချောင်းတော့ကတဲ့ညာဘက်ကိုကာယကိုထိမ့်တယ်တဲ့ညာဘက်ချမ်းဘုံတော့ကလည်းဘေဘက်ကိုကာယကိုထိမ့်တယ်တဲ့ပြုလို့ငယ်ကတော့တိရရတယ်ပေါ့ဗျာအခုတိလာတာဆိုလို့ရှိရင်တကယ်လို့ဘေဘချောင်းတော့တည်ရင်တည်တာတကူလုံးလည်းသူထိမ့်တယ်ပါတယ်ဟောညာဘက်ချောင်းတော့ကနေပြီးတော့ဟောအဲ့လိုလည်းပြောလာတယ်ပေါ့ဗျာနောက်တစ်ခါဘေဘချောင်းတော့ကတဲ့မှန်တဲ့ဟာနဲ့မှန်တဲ့ဟာကိုသူကနေပြီးတော့ခွဲခြားနေဥတော်တယ်ညာဘက်ချောင်းတော့ဘာလို့ချင်တယ်ဘာမလို့ချင်ဘူးဆိုတာကိုခွဲခြားတဲ့ဥဒ္ဒါဟုတ်တယ်။ဘာလို့လဲသိလာပြန်တယ်ပေါ့ဗျာ။ဆိုလာတော့ဒီဥဒ္ဒါနဲ့ဆက်လျင်းပြီးသိကြတာတွေကလည်းပဲတက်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 လာတယ်လို့ပြောကြပါသေးတယ်နော်။လူစိတ်ပိုင်းကိုဆရာဝန်နေတောင်သိကြတာမဟုတ်ဘူးလို့ဆိုရနေပြီးတော့ခုလိုတိတိလာရတာပေါ့ဗျာနော်။အဲ့တော့လူစိတ်ပိုင်းနေဟာတခုမှအလုံးမလုံးတာလို့မရှိပဲနဲ့အလုံးလုံးနေပြီလို့ဆိုရင်တော့ဒီအလုံးလုံးတဲ့ဟာတွေကလှုပ်ရှားနေရတာလို့ဆိုရတယ်ကြ။အဲ့လှုပ်ရှားချက်တွေကကျက်စစ်ထွက်နေလို့ပဲအဲ့လက်စစ်ထွက်နေတာတွေကထွက်ရုံထွက်နေတာလားမထိဘူးလားဆိုတော့ဥဒ္ဒါကနေပြီးတော့လက်လှုပ်ပဲဆိုတော့ထိနေခြေတော့လှုပ်ပဲဆိုတော့ထိနေအသက်ရှူပဲဆိုတော့ထိနေအဲတခါလဲနှလုံးခုန်ပဲဆိုတော့ထိနေအကုန်လုံးထိနေတာပဲဟောဗျာဒါလို့ဆိုတော့ဟောဒီကထွက်တဲ့ဟာเนี่ยဒီကိုပဲထိနေတာလို့အဲ့လိုမျိုးလို့သိရတယ်ဗောဗျာဒါခစ်ပြီးလာတဲ့အတွက်ခစ်ကနေပြောတဲ့အတိလေးတွေကိုကျွတ်လဲပိုးပူပြီးဝဲလာရတယ်လို့သူပြောပါပါဗျာနော်အဲ့တော့နေပြီးနောင်တော့တွေးဖို့မတွေးနဲ့တော့ဘာလို့ဆိုတော့အဲကျုပ်တို့ကဒီအသက်ရှင်နေတာကိုယ်တိုင်ကလည်းပဲအဲကျုပ်တို့အမေရဲ့မျိုးဦးနဲ့အဖေရဲ့မျိုးကောင်နဲ့ရောလိုက်ရနေပြီကျုပ်တို့ကလည်းပဲကျုပ်တို့ဖြစ်လာကြတာလူဖြစ်လာတယ်ပေါ့ဗျာမရောရင်ကျုပ်တို့ကလူဖြစ်မှာမဟုတ်ဘူးပေါ့နော်အဲ့လူဖြစ်လာတယ်ဆိုတော့ဩသူ့စီမှာဘာပါလို့လဲဆိုတော့ခရိုမိုဆုံးဆိုတော့ပါတယ်တဲ့ကရိုမိုဆုံးဆိုတဲ့ဟာလေးတွေကလည်းပဲတော်တော်ကိုဆက်ဆံပြပြပေါ့ဗျာလူတွေသိကြတာလည်းဒီကရိုမိုဆုံးတည်တာလည်းပဲလူဟာအတက်ကဘယ်နှနေတာတော့မရှာတာတဲ့ရှာတဲ့အခါမှာကျုပ်တို့ကိုရဲ့အသားတွေကိုဖဲ့ကြည့်အသွေးတွေကိုဖဲ့ကြည့်အကုန်လုံးတစ်ခုတိုင်းတစ်ခုတိုင်းရှင်းနေတာပဲအဲ့ဒါကနေနောက်ကြတော့ခါကြတော့ဟောသူဘယ်ရောက်သွားတော့လို့ဆိုရင်တော့ဆဲဆိုတဲ့ဟာတစ်ခုရောက်သွားပြီပေါ့ဗျာသူဟာဆဲတွေအားလုံးနဲ့စူပေါင်းပြီးဖြစ်တည်နေတာကိုလူလို့ပြောတာပေါ့ဗျာဆဲကိုပဲလူကနေထုတ်ထားကြည့်လိုက်အဲ့ဆဲလည်းအသက်ရှင်နေကြတာပဲ။အော်အဲ့ဆဲကိုတစ်ခါခွာလိုက်ခွဲလိုက်ပေါ့ဗျာ။ခွဲလိုက်တဲ့အခါကျအတွင်းထဲမှာလည်းပဲအရာဝတ္ထုဟာဟိုတည်းလို့ပေါ့ဗျာ။တပြက်တည်းကိုအခုခွာလိုက်ပြီမဲ့အတွင်းထဲကအသားတွေရှိနေကြတာမျိုးလို့။အဲလူရဲ့ဆဲကလည်းအဲ့လိုနေတယ်လို့ပြောတယ်။အဲ့ထဲတဲ့ဟာကိုကြည့်လိုက်အဲ့ဒါလည်းရှင်းနေသေးတာပဲ။လေးသေးဘူးပေါ့ဗျာလူက။အဲအဲ့ဒီအရာတမဲတော့မိတ်နေတယ်ကအဲ့ဟာရဲ့ကထပ်ပြီးတော့ခွဲလိုက်ထပ်ပြီးခွဲလိုက်တဲ့ကကရိုမိုဆုံးတွေ့တယ်အဲ့ခရိုမိုဆုံးကလည်းအသက်ရှင်နေသေးတာပဲလေဗျာခရိုမိုဆုံးအထိမတည်သေးဘူးပေါ့ဗျာနော်အဲ့ခရိုမိုဆုံးကိုတစ်ခါထပ်ပြီးတော့စိတ်စိတ်ဖြာဖြာနဲ့လှုပ်ကြည့်လိုက်တဲ့အခါကျတော့ဒါဒရပဲဖြစ်နေတော့တယ်ပေါ့ဗျာတက်ရှင်တာမရှိတော့ရုပ်တပ်ပဲဖြစ်ရတယ်လို့အဲ့လိုသိရတယ်ပေါ့ဗျာရှင်းခါကအသက်ရှာတာကိုအဲ့လိုမျိုးများတာကိုရှာခဲ့တယ်လို့ပြောကြပါဘူး။ရှာခဲ့လို့သာလည်းပဲအဲ့လိုမျိုးလို့တည်သွားတယ်လို့ပြောရမှာပေါ့ဗျာ။အဲ့လိုဆိုတော့ကျုပ်တို့ကအသက်ဆိုတာလည်းပဲဟုတ်ဒီပတ်ဒီမဟုတ်ပါဘူးဗျာ။နော်။အဲရှင်းသန်းနေတာကိုသာပြောရမှာပါပဲ။ဥပမာလို့ဆဲတွေကရှင်းသန်းနေတယ်လို့ဆိုရင်ဆဲကဘယ်လိုရှင်းသန်းနေတာလဲ။သူ့ရဲ့ဆဲရဲ့အနေထား။အဲဆဲအောက်သားကဘာရှိနေလို့လဲ။အဲ့ဒီအောက်သားကဘာရှိလဲ။နောက်ဆုံးပြီးတော့ခရိုမိုဆုံးစီရောက်ပြီဆိုခရိုမိုဆုံးကရောအဲ့ခရိုမိုဆုံးဖြတ်လိုက်တော့ဘာမှမရှိတော့ဖြစ်သွားပြီပေါ့နော်အဲလို့ဆိုတော့တကယ်တော့အဲ့ဒီအရာကအလုံးလုံးနေရတာတကယ်တကယ်အလုံးလုံးရင်းလုံးရင်းကနေပြီးတော့သူကနေလဲလျှက်ချစ်ထွက်သူ့လဲလျှက်ချစ်နဲ့ပြန်ပြီးတော့တခါလဲရှင်းသားအဲ့လိုဖြစ်နေတာလို့ပြောရမှာပေါ့အဲ့တော့ကျုပ်တို့ကဘယ်ကနေလာတာလို့ဆိုတာထက်ဘယ်ကိုသွားပါလို့ဆိုတာထက်အဲ့ဒီမသိတဲ့အရာတခုကိုကျုပ်တို့ကနေဖြောက်ကြပါလားလို့ဘယ်လိုပြောကြပါလို့တအားမဖြောက်ရင်ဘာဖြစ်မှာလဲအဲ့ဒါမဖြောက်ရင်ပါရွေးနဲ့အမြင်တွေပဲမြင်ပါပဲ။ပါရွေးနဲ့အမြင်တွေဘယ်လိုမြင်ပါလို့ဆိုရင်တော့အေးတို့ကုသိုလ်တော့လုံးပါဗျာ။တောင်းဝသွားတယ်ဆိုဒါမှဖြစ်ပါ။အကုသိုလ်တော့တို့ကမလုံးပဲနေပါဗျာ။အဲလုံးလို့ရှင်တော့ကြတော့ဘဝကြတော့ငရေတွေမဟုတ်နေနားနေပြလားနေပြအောင်တော့မဲတယ်ဟောဖြစ်ပါမဟုတ်လားဗျာ
အဲ့ဒါလေးအတွက်ဟိုလိုမားဒီလိုမားနဲ့လုံရင်းနဲ့လွန်သွားပြီဆိုရင်အလေးတွေကသိဆိုးသွားပြီဆိုဇက်တရားဝင်တော့ပါဘူးလေဗျာဇက်ဝင်တော့ဒီလူကလည်းဟုတ်တော့ဖြစ်သွားတော့ပါဘောနော်ဇက်လေတဲ့လူဖြစ်တော့ပါလို့ဒီလိုဆိုလိုတာပါဗျာအဲ့တော့ဘဝနဲ့ပတ်သက်ရင်မတည်ဘူးလို့ပဲခံထားမှာပဲမတည်ဘူးမတည်ဘူးလို့ခံယူမထားနဲ့အဲ့ဒါလေဟုတ်နော်အဲငါတည်စရာမဟုတ်ဘူးလို့မတည်စရာမဟုတ်ဟုတ်နော်မတည်ဘူးလို့ဆိုတာတည်စရာတော့ဟုတ်တယ်တည်စရာတော့ဟုတ်တယ်ငါကတော့မတည်တာထင်တော့မတည်ဘူးပေါ့ဗျာနော်တည်စရာကိုမဟုတ်တဲ့ဟာဖြစ်တဲ့အတွက်အဲသူ့တော့ဖြစ်မတည်တာမဟုတ်ဘူးတည်စရာမဟုတ်ဘူးလို့ပဲအဲတည်သွားပြီပေါ့နော်တည်စရာမဟုတ်ဘူးလို့တည်သွားတဲ့အခါကျတော့ဘာမှကွာလို့ဘူးမလို့ဘူးပေါ့နော်ဟိုရုပ်ကလေးတယောက်ဟာရှင်းတမ်းပြီးတော့နေတယ်ဒါပဲလို့လည်းသူ့မှာတော့ဝတ်မသွားဘူးဟုတ်လို့ဆိုရင်တော့ဒီမှာထူတာဟုတ်ဒီမှာထူတဲ့အယုတ်ဆိုတော့ဒီမှာပဲဒါပျက်စီးရင်ပျက်စီးရပါပဲဒီယုတ်ပျက်စီးသွားရင်နောက်ဘဝတစ်ခုကိုကုမတော်ဘူးပေါ့ဗျာနော်ကိုလည်းကျွတ်တို့အမေဖေကနေပြီးတော့ကျွတ်တို့ဖြစ်အောင်လှုပ်လိုက်တယ်ကျွတ်တို့ဖြစ်အောင်လှုပ်လိုက်တယ်ဆိုတာနောက်ဘဝကနေယူလှုပ်တာမဟုတ်ဘူးအဲ့လိုဆိုတော့လည်းပဲကျွတ်တို့တည်သားရဲ့နောက်ဘဝကိုသွားเสียရဆိုတော့လေဒါမရှိဘူးလို့သူပြောပါပေါ့နော်အဲ့လိုမျိုးလို့ဆိုတော့အဲနောက်ဘဝအထိသိစရာမရှိဘူးလို့သူပဲပြောပါပေါ့နော်အဲ့လိုမျိုးလို့ဖြစ်ခဲ့ရင်တော့ကျုပ်လည်းတို့တို့ဘုရားစီရနေပြီးတော့နောက်ဘဝတွေကိုမပြောဘူးလို့ဆိုရင်ဇာတ်ကိုကြားတော့ကိုယ်ပြောပါစို့မျက်နှာခြေထောက်တဲ့အကန့်ခံရတဲ့လောက်ကျုပ်ဆင်တော့အမိုက်မဲသွားရတယ်လို့ပြောပါပေါ့။ဘာဖြစ်လို့လဲဆိုရင်ငါကနောက်ဘဝအတွက်ခွင့်ကြီးလုပ်နေတာ။ငါကနောက်ဘဝအတွက်ဒေါထွက်နေတာ။အဲ့လို့ဆိုရင်နောက်ဘဝတော့ဘုရားကမပြောဘူးလို့ဆိုရင်ငါတို့ရဲ့ဆရာဆိုရင်အချုပ်ကဘုရားပဲ။ငါဆရာဥပ္ပဇေရလည်းငါငါဆရာတော့ဟုတ်တယ်ဒါပေမဲ့သူမချုပ်သေးဘူးငါရဲ့ဓမ္မဆရာလည်းငါဆရာတော့ဟုတ်တယ်ဒါပေမဲ့အချုပ်မဟုတ်ဘူးငါရဲ့နေတိပေးတဲ့ဆရာလည်းပဲဆရာတော့ဟုတ်တယ်ဒါပေမဲ့လို့လည်းပဲအချုပ်မဟုတ်ဘူးအဲ့ဒီနေတိဆရာရဲ့ဆရာလည်းဖရာဓမ္မဆရာရဲ့ဆရာလည်းဖရာဥပ္ပဇေဆရာရဲ့ဆရာလည်းဖရာမဟုတ်တာဗျာဟုတ်ပါဟုတ်ပါဗျာအဲ့တော့ဟောဒီဖရာစီကိုအကုန်လုံးရောက်တယ်အကုန်လုံးကဖရာရဲ့တပည့်တွေပဲသားရဥပ္ပိစေဆရာဆိုတာငါအနေနဲ့သူဟာဥပ္ပိစေဆရာဖြစ်ပေမဲ့တကယ်တော့သူ့ဆရာလည်းဖရာငါဆရာလည်းဖရာလို့ဆိုရင်တော့သူ့နဲ့ငါတည်းဆရာတူပဲလို့တပည့်တူပေါ့ဗျာနော်ဆရာဖရာရဲ့တပည့်တူပဲလို့အဲ့လိုအဲ့တော့တပည့်တူဖြစ်တဲ့ဥပ္ပိစေဆရာကနောက်ဘဝကိုယူတယ်နောက်ဘဝယူတယ်ဆိုရင်ငါဆရာကနောက်ဘဝယူတာပဲငါဆရာနောက်ဘဝယူတာကိုငါဆရာရဲ့ဆရာဖြစ်တဲ့ငါရဲ့လည်းဆရာဖြစ်တဲ့ဘုရားတော့ဝယူလို့လားပြလို့လားဟာမပြဘူးဒါပြရဲ့မှားတဲ့အမြင်တွေပဲမြင်မှာဘယ်လိုမှလူ့ဘဝငြိမ်းချမ်းမှုရံအတွက်မဖြစ်နိုင်ဘူးလို့ဆိုတာတွေကိုတွားနေပြီးတော့ပြောပြီလို့ဆိုတယ်ကြာဟာငါဆရာပြောပြီပဲအဲ့လိုဆိုရင်ငါဆရာပြောတာတော့တို့ရဲ့ဆရာအချုပ်ကြီးဖြစ်တဲ့မြတ်စွာဘုရားပြောတာတော့မြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့ငါဆရာလက်မခံဘူးလက်မခံဘူးလို့ဆိုရင်တော့သူလက်မခံတာတော့ငါလိုက်မလားဒါမို့သူ့ရဲ့လက်ဆရာလက်ဖြစ်ငါရဲ့လက်ဆရာဖြစ်တယ်ဖျားတော့ပဲခါလိုက်မလားမဖျားတော့ပဲလိုက်မယ်ကွာဟာကျုပ်ကတော့အဲ့လိုဖြစ်တာပေါ့ဗျာခင်ဗျားအခုမေးနေလို့ပြောရမယ်ဆိုရင်ဟဲလို့ဟာနဝကိုမယူရဲတော့ကြငါတယောက်တည်းဖြစ်နေလိမ့်မယ်လို့ဒါလို့တွေ့ရတယ်ဘာဖြစ်လို့လဲလို့ဆိုရင်ငါရဲ့ဆရာတွေမှနဝမယူတာပါနဝကိုယူနေတာမဟုတ်ဘူးငါရဲ့တရင်သုံးဘော်တွေလည်းပဲသူတို့လည်းနဝကတွေယူနေတာတော့ကြမင်းကနဝမယူတော့ဘူးစေတော့မင်းနဲ့ငါတို့နဲ့ယူမတူတော့ဘူးဗျမင်းကငါတို့တရင်သုံးဘော်လို့မမှတ်နိုင်ဘူးဆိုတော့ငါတို့မင်းကိုမတွေ့ကျင်တော့ဘူးဒါမတွေ့နဲ့တော့ဟောဒီလိုလဲငါကပြောခံနိုင်တယ်ပေါ့အဲ့လိုဆိုဘယ်နဲ့လုပ်မလဲအဲ့လိုဆိုတော့ငါဆရာပြောတဲ့အယူကိုပြစ်မလားအဲသူတို့ရဲ့ပြစ်လိုက်တာကိုငါနေပြီးတော့လက်ခံမလားဟာသူတို့ပြစ်တာကိုငါလက်ခံမှာဖြစ်မှာကိုဆရာကမယူဘူးလို့ဆိုတဲ့ဟာတော့ငါမယူပဲကိုနေမှာဖြစ်မှာနဲ့ကျုပ်ပြန်အဲ့လိုအထီကိုလည်းတွေးခေါ်ခဲ့ရတယ်ဗျပြီးတော့လဲငါတို့တကဓမ္မတွေကလည်းနဝယူယူနေတာလို့ဘုန်းကြီးကနဝယူမယူတော့ရဲ့ပြောတော့နဝယူယူတဲ့သူကမှတမ္မာဒိဋ္ဌိလို့ထင်ပြီးပြောတော့ကူးဝဲနေတာဟုတ်ရဲ့နဝယူမယူတော့ဘူးဆိုရင်ဘုန်းကြီးကမိစ္ဆာတိရှိလို့ပြောတော့ပြင်ပါအဲ့ဒါဆိုဘုန်းကြီးလည်းဒီတော့တော့မလှူချင်ပါဘူးပြောကြည့်လဲမဆွလာမခံပါနဲ့
ကမလာလူခမနဲ့လဲဆိုရင်ဘယ်နဲ့လုံးမလဲပေါ့အေးပြားလို့တို့ကငါ့ကိုလာလူမခမနဲ့ဆိုရင်အဲ့လိုအလူမခမနဲ့လို့ပြောတဲ့သူစီတော့မသွားနဲ့တော့ဘောလို့ဥပတိသေးတဲ့သူတွေကတော့လည်းပဲဒါတို့အရှိလာပြီးဆွေးရရင်တို့ဆုံးလုံးလိုက်ကြမှာပဲပေါ့နော်ဘယ်ငါ့မငတ်နိုင်ပါဘူးပေါ့အဲ့လိုဆိုတော့တို့တကာတဲ့ဥမတွေကငါ့ကိုပယ်လိုက်လေပယ်အဲ့ဒီတော့ဘော်ရီကငါပယ်လိုက်လေပဲ။နိုင်ဥပိ္ပေဆရာတွေနေတိဆရာတွေဓမ္မဆရာတွေကငါ့ကိုပယ်လိုက်ရလေပဲ။တကယ်တော့ငါတော့တယောက်တည်းဖြစ်နေပါလို့။ဘာလို့ဆိုတော့ဘုရားတော့ဘဝကိုမပြောဘူးလို့ဆိုပြီး तू ਆ ပြောပြီမယ်။ဘုရားရဲ့တပည့်တွေကဆိုရင်တော့လေဘသူဖြစ်ဖြစ်တော့ဘဝမပြောတဲ့ဘုံညာရှိတော့ဘုရားလို့ရှိပါဘူးရှိတော့ဘုရား။အဲ့လိုဆိုတော့ဘုရားလည်းမရှိတော့ဘူး။ဘာလို့လဲတော့ဘုရားလည်းမရှိတော့ဘူးဆိုတဲ့အခါကျဘုရားတော်ကလိုက်တယ်လို့ငါတယောက်တည်းဖြစ်နေမှာဆိုရင်တော့ဒီလောကကြီးထဲမှာငါတယောက်တည်းကြာပါလို့ငါတယောက်တည်းကြာနေဆိုရင်တော့တော်တော်များများငယ်စရာဖြစ်ပါလို့အဲ့ဒါကြီးကိုမပဲနဲ့လောက်ဘူးလေအာဘလောက်ငယ်ငယ်ကွာလို့ငါဘုရားရဲ့တပည့်ကတော့ဖြောင်းကိုလောက်ပါဘုရားကငါကိုပေးထားတာဆိုတော့သူမယူရဲ့ငါမယူဘူးကွာဒါပဲသူမယူရဲ့ငါမယူဘူးကွာလို့ဆိုတဲ့အခါကျတော့ကဲနောက်ဘဝရှိဘဝအတိတွေတော့ဖြစ်ရှင်းလိုက်ပြီဆိုပြီးတော့ကျောရှင်းပြတာဗျာဒီရှင်းဘုရားနောက်ဘုရားခံယူတော့ဆိုရင်တော့ရှင်းဘုရားနောက်ဘုရားစက်တာတွေအကြောင်းနေအမျိုးမျိုးစက်ကြည့်နေရတယ်တော်တယ်ပါဒီဘုရားနေပြီးတော့ဟိုဘုရားကိုဘယ်လိုသွားမလဲအဆရှိတွေပေါ့ဗျာစက်ကြည့်နေရတယ်အမျိုးမျိုးလောက်ရတယ်စက်လို့ကလည်းပဲမရတတ်အောင်လည်းဖြစ်တယ်ပေါ့နော်အကုန်ချင်းထိုးလိုက်တယ်ကွာလို့ဘုကုန်ချင်းထိုးရဆိုတာသိပါရဲ့ထမရယ်နော်ကုန်ချင်းတန်းလေးကိုစိုက်ထားပြီးတော့တဲတကွေလေးနဲ့လှည့်ပြီးတော့အဲ့ဒီမှာထိုးလိုက်တယ်ဗျာလေပြီးတော့တန်ခွေကအဲ့ဒီစီကိုသွားတဲ့ခါမှာတန်ခွေရဲ့ရိုက်ချက်ကနေတော့ဂုံချင်းတစ်လုံးကိုရိုက်လိုက်ပြီဆိုရင်အဲ့ဒီဂုံချင်းတရားလဲသွားဂုံချင်းတစ်ခုကလဲသွားမှာမဟုတ်လားလဲသွားရင်သူ့ဘာသာသူပဲလဲသွားမလားဟိုကဂုံချင်းကိုပန်ပြီးတော့ဟိုကဂုံချင်းကလဲမလားခါဟိုကဂုံချင်းကလည်းနောက်ထပ်ဟိုကဂုံချင်းကိုပန်ပြီးဟိုကဂုံချင်းကလဲမလားပေါ့ဗျာဟိုကတွဲကြသလားတော်တော့ဘာကြသလဲပေါ့ဗျာအဲဒါခါလေအဲ့လိုမျိုးလို့ကိုကြီးထိုးတာဟာရှိခဲ့ဘူးလေဘုလားခင်ဗျားတို့ထိုးဘူးလားမသိဘူးထိုးတယ်မြင်ပါတယ်ဟုတ်တယ်ဗျာဆိုလိုတာကတော့အလေကောင်ထိလို့ရှိရင်နဘေးကယူလဲတာအဲနဘေးကလဲတာလဲလဲတခါတခါတလုံးနဲ့တောက်ခနဲ့ဆိုလှုပ်ထက်ပြီးတလုံးနဲ့ထွက်သွားတာလည်းရှိတာပဲဗျာနော်အဲလိုဆိုတော့တစ်ပဲရမယ်သူထိုးလိုက်တာသူသုံးခါတော့ထိုးရတာဆိုတော့တခါတစ်ရတယ်တခါနှစ်ရတယ်ဆိုတော့ပေါက်လိုက်တော့သုံးပေါ့နောက်တစ်ခါငါးရတယ်ဆိုပေါက်လိုက်ရင်တော့ရှစ်ပေါ့နော်နောက်တစ်ခါငါးမရဘူးနောက်တစ်ခါလည်းတစ်လောက်ပဲနှစ်လောက်ပဲရတယ်ဆိုတော့ကလေးတော့လောက်လေးလောက်ပဲရတယ်ဆိုတော့သူများကကိုယ့်တည်းအများကြီးရတယ်ဆိုတော့အဲ့လူကအသာစီးရပေါ့ဗျာဒါကိုကြီးထိုးတော့ကဒါအနေထားပေါ့နော်အဲ့တော့ဒီကုံကြီးကလဲတာဟာဟောဒီငရုကွေတိုက်ရိုက်သွားမှန်လို့မဟုတ်ဘူးဟာလို့တိုက်ရိုက်သွားမှန်တဲ့ကွေကအဲ့ဟိုတဲ့ကုံကြီးကနောက်ထပ်ထောင်ထားတဲ့ကုံကြီးကိုလည်းသွားတိုက်လို့မလို့အဲ့ဖြစ်တာလို့အဲ့လိုတစ်ခုနဲ့တစ်ခုလဲလို့တော့လည်းမထီဘူးမထီအောင်စိုက်ထားတာဒီကုန်ကြီးကဒီနေရာမှာလဲလဲလဲသွားတယ်ဟိုကုန်ကြီးကိုမထိပါဘူးမထိပဲတည်းအချိန်နဲ့လဲလိုက်ပြီဆိုတော့ဟိုကောင်လည်းသွားတိုက်တယ်ခါကျဟိုကောင်လည်းလဲကျင်လဲသွားတိုက်တယ်အဲလိုမျိုးလို့ဆိုတော့အကွာတော့တစ်ခုနဲ့တစ်ခုဘလောက်ကွာရတယ်လို့ဆိုတော့တိတိကျကျမပြောတတ်တော့ပါဘူးတကယ်တော့တည်းကဒီကုန်ကြီးဒီဘက်ကိုလဲလိုက်လို့ကိုဘက်ကုန်ကြီးကိုဘက်ကိုလဲလိုက်လို့ဟိုကုန်ကြီးမထိပါဘူးမထိရဆိုတော့ဒါတစ်ခုတည်းလဲဒီလဲနိုင်တယ်အဲလိုပေါ့ဗျာအမျိုးမျိုးတွေးရတယ်ဘယ်လိုတော့ဘဝကမတို့သွားတာလဲတရားနဲ့ဘယ်လိုဖြစ်တာလဲလို့ခါတယ်တော်ရဲဘာရောက်နေပြီတော်ရဲဘာရောက်နေလဲအမျိုးမျိုးတွေးရတာပဲတွေးနေရင်ကနေလဲဒါလေးလည်းပဲတော်တော့ကိုဒါမမိတယ်လို့လို့နဲ့မိတယ်လို့လို့လည်းဖြစ်တာပေါ့နော်အဲ့လိုဖြစ်ရနေနောက်ဆုံးဘေးကြတဲ့ခါကျတော်ရဲဘာအဲ9နှစ်လောက်နေလိုက်ပြီးတဲ့အခါကျတော့မှအဲ့ဖះရှေးဘဝနောက်ဘဝမပြောဘူးလို့ဆိုတာတွေ့တဲ့အခါကျတော့အဲဗျာလို့ဒါတို့အဖြစ်ငငယ်ကတို့အမေကပြောလို့တော့ဘဝယုံတာတော့နည်းနည်းလေးကြီးလာတဲ့အခါကျတို့အမေလဲစာလဲမတက်ဘေးလဲမတက်နဲ့တော့ဘဝ तू မသိတော့ပါဘူးပေါ့ तू ပဇတ်တဲ့ဘယ်လို့ကြောင့်တော့ဘဝပြောနိုင်ရတာလဲဆိုတော့ဩော်ဒါဘုန်းကြီးတွေတရားသူနာတာဘုန်းကြီးတွေကပြောလို့သိတာနေပါပဲဩော်တို့စီရှိဘဝတော့ဘဝဘုန်းကြီးတွေသိတယ်လို့ဟိုကျွေးရဲအနေထားလေးတော့ခိုင်ခွဲတာပေါ့တောက်တစ်ခါကိုရင်လောက်ဖြစ်လာပြီးစာရီပေးပေးတရားတဲ့ခါကျဘုန်းကြီးစာရီတရားတဲ့ခါကျတော့အဲဘ
ဥစ္စာတွေတရားတော့လေရှိဖို့တော့ဘာမတို့ပြမသိပါဘူးတို့တင်ပေးတဲ့သူတွေသိကြတာလားဟာတို့တင်ပေးတဲ့လူတွေလည်းမသိပါဘူးဒီဘုန်းကြီးတွေလည်းရှိဖို့တော့ဘာမသိဘူးလို့ဖြစ်တာတွေပဲဖြစ်တာတွေလို့ယူတာနေရတာမသိဘူးလို့အဲ့လိုဆိုရင်ဒီဘုန်းကြီးတွေပဲသာတဲ့ဘယ်လိုလုပ်ပြီးတော့ဒီရှိဖို့တော့ဘာတွေကပေါ်ပြောဖို့ရအတွက်ရောက်လာရတယ်ဩဒါဖျားဟုတ်ရဲ့စာပေတွေတနည်းအားကရှိတာတယ်ပေါ်မှာပြီးပြီးတော့ဒါဟုတ်တော့ဖျားပဲရှိဖို့တော့ဘာကိုတိလိမ့်မယ်တို့ဘုန်းကြီးတွေလည်းမတည်ဘူးတို့မေတို့လည်းမတည်ဘူးအဲ့လိုကနေပြီးတော့အဖျားပဲရှိဘွားတော့ဘွားတည်တူလို့ကျွတ်တာအတချောင်းနဲ့တခုတည်းအဲ့ဒါကိုယုံထားတာယုံထားရင်ကနေမှအသက်30လောက်ရှိတဲ့အခါကျတော့ကိုတရားကိုစည်ရင်ကနေပြီးတော့မှအေးလို့ဆိုရင်တော့ဒါငါတို့ဖျားကလည်းပဲအဲခေါ်တဲ့အရိယာတရားဆိုတာကိုငါတို့ရှာဘောက်ကိုကြိုက်တော့ပဲဆိုတော့အရိယာတရားရှာတာကအရိယာတရားလည်းမတွေ့ပါဘူးမတွေ့ဘူးလို့ဆိုတာကိုယ်အရိယတရားမသိတော့မတွေ့တာပါပဲတကယ်တော့ဘုရားဟောတဲ့သုတ္တမောခုဆိုရင်9000လောက်ရှိပါသေးတယ်အဲ့9000လောက်ကလည်းဘယ်သုတ္တမအရိယတရားဆိုတာမတွေ့ဘူးဗျာမတွေ့တော့ဘာတွေ့လဲဆိုရင်ဘုရားဟောကိုဟောမယ်ဒီအရိယတရားဘုရားဟောတော့ရှိကိုရှိရမယ်နဲ့ကျွတ်တော့လည်းဧကတထားပြီးတကားဘုရားအရိယဆိုတော့အရိယတရားတွေဟောတာဆိုတော့ရှိရမှာပေါ့ဆိုရင်အဲ့ဒါရှာရင်ကနေမှတွေ့တော့ဘာသွားတွေ့လဲဆိုရင်တော့အရိယတရားဘွားမတွေ့ပဲနဲ့ခြေဘွားနောက်ဘွားမေးတဲ့သူနဲ့ဘုရားဖြေကြားတဲ့ဟာတွေကိုသွားတွေ့တာပေါ့အဲ့ဘုရားဖြေကြားတဲ့ဟာတွေနဲ့အဲ့မေးသူနဲ့ရဲ့မေးဖြေကတတုတ်ပါပါရှိတာလည်းမဟုတ်ဘူးဆယ်တုတ်လောက်မကလည်းရှိတာပဲအတုတ်20လောက်မကလည်းရှိတာပဲပေါ့ဗျာနောက်ကြတဲ့ဟာအကုန်လုံးကဓာကြီးတဲ့ဟောတာပဲလို့ပြောတော့ဒီလိုသိသွားတယ်ဗျာနော်အဲ့လိုသိသွားဓာကြီးတဲ့ဟောတာပဲလို့သိသွားတာကြတော့ကိုယ်တယောက်တည်းဖြစ်နေတယ်လို့ဆိုတာသိတာပေါ့ကိုယ်တယောက်တည်းဖြစ်နေတယ်လို့ဘလောက်တိကိုကတော့ပြောတာပဲကိုကပြောပြီလို့ဆိုရင်ကိုပြောတာကြားတာတော့ပါပြီးတော့အဲမင်းမိစ္ဆာတိတိဖြစ်ပြီးတဲ့ကြောက်လည်းမိစ္ဆာတိတိပြောကြတာပေါ့နော်ကဲဗျာလို့ကတော့မိစ္ဆာတိတိကတော့ဒါသူတို့ကတော့ပြောနေကြပြီငါတော့ပြစ်ကြပြီလို့ဖြစ်ကြကွာလို့ဒါသူတို့နဲ့ငါပေါ့ဖို့အတွက်ငါရဟန်းလောက်တာမဟုတ်ဘူးလို့ဘုရားနဲ့ပေါ့ပြီးလို့ရအတွက်ရဟန်းလောက်တာဆိုတော့ဒါလို့ဆိုရင်တော့ဘုရားဟောတယ်သိသိချာချာမင်းပြန်ဖတ်ဒီဒီချာချာပြန်ဖတ်ဆိုတာအဲနိကေယီ၅ခုရှိတာတည်းဟာဒုတိယနိကေယ၃ပေါင်း150ရှိတယ်ပထမနိကေယ၃နဲတယ်30ကျော်လောက်ပဲရှိတယ်တတိယနိကေယကျတော့လည်းတုတ်တရားများနေသရုတ်ထရောပြည့်စမရောနိကေယတွေလည်းတုတ်တရားများတယ်အဲ့တော့တုတ်တရား50လောက်ရှိတဲ့နိကေယဖြစ်တဲ့မိဇိမာနိကေယကိုငါဒီဒီချာချာဖတ်မယ်လို့ဖတ်ရုံနဲ့မပြီးဘူးလို့ဖတ်လို့သိတဲ့ဟာတည်းအနှစ်သာရကိုခါစားရေးမယ်အဲ့လိုတွေရေးလိုက်တဲ့အခါမှာတတုံမှပြောလို့ပြန်ဒီခြေဘွားနောက်ဘွားမဟုတ်ဘူးလို့ဆိုတာနဲ့လွတ်သွားတာမရှိဘူးလို့ဆိုတဲ့အခါကျတော့ဟာကြိုက်တယ်ဟာလို့ကဘုရားနဲ့ငါလည်းတော့ကြိုက်နေရပဲလို့ဘုရားမယူဘူးလို့ပြောတာအတွက်ငါမယူတာတော့ကိုတင်ပြတယ်လို့ပြောတော့ပိုက်ပိုက်တိုင်တိုင်ကိုစိတ်ကိုတခါတည်းဖြစ်ဖြစ်တော့တာဟောဗျာသုံးပြတော့နောက်ဆုံးပိတ်ဆိုရင်ဘယ်လောက်ဆိုးတယ်လဲဆိုရင်အဲဒီအတိတရားဟာဒီသာသနာတော်ကြီးတဲကိုဘု து ဟောမှငါအတိပေးလို့မရဘူးလို့ဘု து ဟောမှငါအတိပေးလို့မရဘူးလို့ဆိုရင်တော့ဒါငါစီတယ်ငါပျောက်သွားမှာလို့ပြောင်းခဲ့တာကငါအတိတယ်ဆိုပဲငါစီတယ်ပျောက်သွားရင်တော့လေငါသာသနာဝန်ထမ်းနေတာဘာထမ်းလို့ဘာမဟုတ်လို့အဲ့လိုဆိုရင်တော့ဟောတာတိအောင်ကိုပြောပါလို့ငါလည်းမပြောတတ်ဘူးလို့ငါကြောကြည့်ရင်လို့လည်းမဟုတ်တာဆိုမပြောတတ်ဘူးလို့အဲ့လိုဆိုရင်လေဘုန်းကြီးတွေပြောမယ်ဆိုရင်ဘုန်းကြီးတွေလည်းလက်မခံဘူးအဲ့ဒါနဲ့ဘုန်းကြီးတွေလက်မခံဘူးဆိုတော့ဘုန်းကြီးတွေမှာအဲ့ဒီချိန်ကအခွင့်အရေးကမရှိနေဘူးမရှိနေဘူးဆိုတာဥနေဝင်အစိုးရတက်နေတာဆိုတော့ဥနေဝင်အစိုးရဝိနည်းချက်အဖွဲ့ကိုဖျက်ထားတာဖျက်ထားတဲ့အတွက်ဒီเจ้าဟာသူ့ပိုင်ပါတယ်ကိုယ်ပိုင်ပါတယ်လို့ညင်းလို့ရှိရင်လည်းပဲတကယ်လို့သူ့ပိုင်ကိုယ်ပိုင်ညင်းတာကိုဘယ်သူပိုင်တယ်ဆိုတာဟာမှန်ပါတယ်ဆိုပြီးတော့လည်းမပေးဘူးဘုသူပိုင်တာပါပါတယ်ဆိုပြီးတော့မပေးပဲလည်းမနေဘူးနှစ်ပါးလုံးကိုဒီเจ้าဘုသူဘာမနေနဲ့ဆိုတော့ချိတ်ပိတ်ထားတယ်ဗျအဲ့ဒီစနစ်မျိုးနဲ့သူထွေပြီးတော့နေเจ้าတွေကိုချိတ်ပိတ်ထားတာလေအများကြီးပဲအတိခေတ်ကပေါ့နော်62ခုနှစ်ကနေပြီးတော့အခြေအဥ်တွေတည်ပြီးနောက်အထိပါပဲ68နှစ်လောက်ကြာတယ်ထင်တယ်ကအဲ့ကြာတော့အဲ့ကြာတဲ့အခါကျတော့သူသူတို့ရဲ့အခြေအဥ်တွေဆွဲပြီးလို့လွတ်တော်တွေလည်းပါတယ်လည်းခေါ်ပြီးတော့ပဲကြတော့တန်ခတ်နိုင်ကအခွဲဖို့အတွက်
ဘဘပြားတန်ခါကြီးအများကြီးကိုတခါလဲခေါ်လိုက်တာခေါ်လိုက်တာဆိုတည်တီချာပဲအဲ့ဒီကခါလဲနိုင်ငံအကြီးကြီးလုပ်တဲ့သူတာအဲ့ဒီဘုန်းကြီးကိုတေချာရဟန်းနဲ့ပြင်ပါခဲ့ထက်တန်တွဲရနေပြီးတော့ဟိုထက်တန်တွဲအထက်တန်တွဲတဲ့မှာကိုကနုဒဏ်နေပါတယ်ဗျာတော့ထဲပြီးတော့ကိုခါလဲခေါ်ရတာလေဗျာအဲ့လိုကိုတို့ပြင်ရတာအဲ့ဒါဘယ်မှာလုပ်တော့ဆိုမော်ပီမှာလုပ်တယ်မော်ပီခါလဲဆက်ပြီးချာနေမှာလုပ်တယ်အခုကအခုကအလေတိုက်ကဆရာတော်ကြီးကသူ့အကြီးကြီးလောက်ထားပြီးအရှင်စင်တကာပြီးတော့ဒါတောင်မြောက်ဘုံကြီးကိုတော့ဒါအတွင်မှုလို့လောက်ပြီးတော့လောက်တဲ့ခါကျတော့တခါလေကန့်ကွက်ကြပါဗျာဘုံကြီးတွေကကန့်ကွက်လိုက်တာဆိုတော့ရမောကညောင်တုံးဆရာတော်ကကန့်ကွက်လိုက်တာပါမိပြီးတော့ဟောအဲ့ဒီအစီအွေကြီးပြတ်သွားဗျာအကြီးကြီးတန်ငါးတွေကိုပြင့်ပြီးတော့လောက်တာတောင်မှပြတ်သွားတဲ့ခါကျတော့အဲ့ဒါနေစောင့်လိုက်တယ်စောင့်ပြီးတော့၄-၅နှစ်လောက်ကြာတဲ့အခါကျမှအဲသူတို့လည်းအကြံဉာဏ်ထုတ်ပြီးကြတာလားခြေအုပ်တွေဆွဲတန်ခါအခြေအုပ်တွေဆွဲပြုတ်ပြီးတော့အဲ့ဆွဲပြီးတဲ့ဟာကိုတန်ခါ30နဲ့3ပါဟောတီဗီတကလည်းပါတယ်ဘလူလည်းပါတယ်ဘလူလည်းပါတယ်နဲ့ဆိုတော့အဲ့ဒါဘသူပြစ်မှလို့လည်းမပြောဘူးသူတို့ကတော့သူလေရင်နဲ့ခေါ်ခေါ်ပြီးတော့သွားတော့လာခေါ်ခေါ်သွားပြီးဟိုရောက်တဲ့အခါကျတော့အဲ့တန်ခါ33ပါကိုဒီတန်ခါဖွဲ့စည်းပုံအခြေအုပ်တွေဆွဲကြပါဆိုတဲ့ခိုင်းကြာမူကြောင်းချပေးတယ်ဟုတ်ကြလည်းဘသူပြနေတာမှမဟုတ်တာဆိုတော့ဒီဒီဥဒေတိုင်းပဲသူတို့ဆွဲတဲ့ဥဒေတိုင်းပဲအတီးဖြစ်သွားတော့ပါဘောအဲ့တော့တန်ခါခွဲစီပေါ်လာတယ်ရပါပါအဲ့ဒါဘယ်နှခုနေကြပါပေါ်လဲ80ခုထောက်ခုရဲ့80ခုနေကြပါပေါ်တယ်သူအာဏာသိခဲ့တာ62ခုနေဗျာ62ခုနေကနေ80ခုနေဆိုတော့နှစ်တွေအများကြီးပေါ့နော်အဲ့ဒါတွေအထိတန်ခါနေဆက်လဲလို့သူတို့မဆိုင်ဘူးလို့လောက်ထားအဲ့ဒီဖွဲ့စည်းတွေဖွဲ့ပြီးပြီဆိုတာတန်ခါဖွဲ့စည်းရဘယ်လိုဝီနည်းဖွဲ့စည်းရဘယ်လိုဓမ္မဖွဲ့စည်းရဘယ်လိုအဲ့လိုတွေဖွဲ့စည်းတွေပြီးသွားတဲ့အခါကျတော့တို့အဲ့ဒါကြီးကိုအောင်မြင်သွားပြီဆိုတော့ဖွဲ့စည်းတွေလည်းဖွဲ့အောင်မြင်သွားတော့အောင်မြင်သွားတဲ့အခါကျတော့ဗာသမုဒိတန်ခါဆွန်လောင်ဖွဲ့ကြီးဆိုပြီးတော့နေုံလားလောက်မှာတို့လှုပ်တော့တာဗျာအဲ့နေုံလားလောက်မှာလှုပ်တဲ့အခါကျကျုပ်ကလည်းပြောဒီစာအုပ်တင်တော့တာဒီစာအုပ်ကိုတခါလည်းရေးတော့တာရေးပြီးတခါလာအဲ့တို့စီကိုတခါလည်းဆုံးလောက်ပွဲမှာစာအုပ်1500လောက်လုပ်ပြီးတော့ကိုကျုံလည်းပဲသွားပြီးတော့လောက်ခိုင်းတာ၄ရက်လောက်ကနေပြီးတော့ကျိုးတင်ပြီးတော့တည့်ရထင်တယ်အဲ့ရေးရေးပြီးတဲ့အခါကျပုံနေပြီးတဲ့အခါကျအဲတခါလဲသွားကောလိပ်ရကုန်ဆိုတော့ကိုစုပေါ်ပြောနေတည်တယ်ဆိုရင်ကိုစုသွားအဲ့မဲ့ဆုံးလောက်ကြီးกว่าဆိုပြီးတော့အလွှဲ့ရတာအဲအဲ့စာအုပ်တွေယူသွားပြီးတော့ကဘာအေးကိုအ내ကဗုဒ္ဓရောက်တယ်အဲအဲ့မနေ့ခင်းမှာပဲအဲနေ့လဲဆုံးလောက်မှာဟုတ်အဲကဘာရေးရောက်ဘာရေးရောက်တဲ့ခါကျအစာအုပ်တွေလောင်းမလို့လို့စာအုပ်တော့မလောင်းရဘူးလို့ဥတည်ပြညတ်ထားတယ်တဲ့စာအုပ်လောင်းရင်သူတို့တိုက်ခိုက်တာတွေလည်းပါမှာဆိုရင်လို့နေမှာပေါ့ကျွတ်တော့လည်းအဲ့ဒါမှမျောလင့်မိဘူးကဲအဲ့ဒီစာအုပ်ကိုတော့ဒါဘုံမန္တမှာပဲအခက်ပါပေါ့ဘုံမန္တတောင်ခနဲ့ဆိုဒါနဲ့အဲ့ဒီစာအုပ်တွေ1500လောက်အခက်တဲ့ခါကျအဲ့ဒီစာအုပ်ထုတ်ကြည့်ကိုမင်းကွန်တိပိတကထရာနေမှာမှတ်ချက်ရေးတယ်ဗျာဘယ်လိုရေးရဆိုဗုဒ္ဓပတိကုဋ္ဌအဲ့ဒါမှချက်ရေးတယ်ပြောတယ်ကနောက်သူတို့ကိုသွားတရားဆွဲတဲ့အခါကျမှအဲဒုတိယဥက္ကဋ္ဌဆရာတော်ကနေပြောအေးမင်းတို့ဘုရင်တော်တဲ့အေးယူခံရလိမ့်မယ်ပေါ့မင်းတို့ဒီတန်ခါဖွဲ့စည်းပြီးကြတော့ကမင်းတို့တင်တဲ့ဆောလောင်းနေဆွဲဟာတော့ပါတိဝိတကနေဗုဒ္ဓပတိကုဋ္ဌလို့ရေးတာဗုဒ္ဓပတိကုဋ္ဌဆိုတာဘုရားဖြည့်ဆည်းသူပေါ့ဗျာအဲ့လိုအဓိပ္ပာယ်ရတဲ့ဟာမျိုးပေါ့နော်ဒါနဲ့ကျလို့ကလည်းဖြည့်စည်သူလို့ဆိုဆိုပါဆိုဆိုပါအဲဒီစာအုပ်တော့ဖြည့်ရှင်ဖျားတော့ကိုတရားဆွဲပြီဆိုတော့ကျွတ်ရဲ့ရှင်းဘွားနောက်ဘွားတွေယူနေတာဟာတော့ဖြည့်လူတွေသူတို့ရဲ့တပည့်ဖြစ်တဲ့တက္ကရာကမတွေရဲ့မျက်စိကိုလက်မနဲ့ခေါ်ထုတ်လိုက်တယ်လို့ကန့်တော်လုပ်လိုက်တာလို့အဲ့လိုဖြစ်တဲ့အတွက်အဲ့လိုမျိုးလို့မဟုတ်ဘူးဟောလို့ရှိရင်အာဓမ္မကိုပဲဟောနေတဲ့သူတွေဖြစ်တယ်ဆိုတဲ့အကြောင်းကိုဝိနည်းဆရာဖွဲ့ကနေဆုံးဖြတ်ပေးပါလို့ကျွတ်ကလည်းအဲ့ဒါရေးလိုက်တာပေါ့ဗျာအဲ့ဒါရေးပြီးတော့အဲ့ဒီတရားဆွဲချက်ကိုတကယ်တော့ဓမ္မအာဓမ္မတရားဆွဲသူရှိလာရဲ့ဓမ္မအာဓမ္မဝိနည်းဆရာအဖွဲ့ဆိုတရားသူကြီးအဖွဲ့တို့ဖွဲ့ပေးရအောင်အဲ့တို့ဖွဲ့မပေးဘူးဗျာတကယ်လို့သာဖွဲ့ပေးကြည့်အဲ့တို့ရှုံးပါတို့ရှုံးလို့ရှိရဲ့ရှင်းဘဝနောက်ဘဝတွေကိုတော့ဖြစ်မဟုတ်ရဘူးလို့တို့ပြောလို့မဖြစ်ဘူးတို့ရှုံးတဲ့ဟာကြီးဖြစ်တဲ့အတွက်တဏ္ဍာရီကလုံးဝလားလို့ရမှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါကြောင့်မလို့တို့ရဲ့တရားသူကြီးအဖွဲ့ကိုဖွဲ့မပေးဘူးဗျာ
အဲဖွဲ့မပေးတဲ့အခါကျတို့တို့ပြန်ပြီးတော့ဝီနီးနဲ့ပြန်တရားဆွဲတယ်ဆိုတော့ဆွဲတာပေါ့ဗျာအဲတရားမသိပဲနဲ့တရားသိတယ်လို့ပြောတာကိုကဗလာစိကကြားပါတယ်ဆိုပြီးတော့တို့တို့ဝီနီးနဲ့ပြန်တရားဆွဲဒါတက်တက်တို့တို့တို့တရားလို့ဖြစ်တဲ့သူကိုဒီသာသာတဲ့မှာမရှိဘူးဆိုပြီးတော့ဖြောက်ပြဖို့ရအတွက်တို့တရားဆွဲတယ်ဆိုတာတို့ကသိတယ်ဘယ်လိုပဲလဲဒါဗလာစိကပြောလို့မဖြစ်တဲ့ဟာကြီးဆိုပြီးတော့ဒါပေမဲ့တို့ကလည်းပဲတကယ်ကိုဗလာစိကကြားတယ်လို့ပဲသုံးဖြတ်တာပဲပေါ့ဗျာยีไปได้ไอ้ตัวเราละผัดจ๋าเอาเปียเออวีริชาปุคคุนี่สรว่าไอ้หลุเนี่ยမျိုးเนี่ยแหละซုံးဖြတ်ไต่ก็แหละซုံးဖြတ်โอ้ไต่เนี่ยမျိုးเนี่ยซုံးဖြတ်ไปสิเนาะดูတော့ဖြင့်เฮ้လို့ဒါထေရဝါဒတဲ့ကတော့နှုတ်ထွက်ရတော့မှာဟာလို့ไอ้หลุဆိုတော့ထေရဝါဒတဲ့နေတော့ကိုထေရဝါဒဘုန်းကြီးတွေလည်းတို့တရားဆွဲအောင်မှာไก่ပါဟာဆိုတော့ဒုတော့ကနေပြီးတော့ဝေကွန်တိပိတကထေရဘုန်းကြီးကိုလည်းပဲသူရေးထားတဲ့ခေါရိစာကိုကြည့်တဲ့မှာရှင်းဘဝနဘဝတွေပါနေတယ်အဲ့ရှိဘွားတွေနဘွားတွေပါနေပြီဆိုကြတဲ့ဒီဘုန်းကြီးကအာဓမ္မတွေကိုရေးထားတာဖြစ်ပါတယ်။ဒါကြောင့်မလို့အာဓမ္မဝါဒဆုံးဖြတ်အဲအာဓမ္မဝါဒကိုဒီဘုန်းကြီးလှုပ်သူဖြစ်နေဆုံးဖြတ်ပေးပါလေ။တိပိတကကိုတော့ကျွတ်တော့တရားဆွဲတယ်ဗျာ။နောက်တစ်ခါဝတ်တော်ဆရာတော်ဆိုပြီးတော့ဒီကောလဲရထာနာမျိုးပေါ့ဗျာ။အဲ့မှာရန္တာကြီးဆိုပြီးတော့ကြော်ကြားပြီးနေတဲ့အဘိဓဇမဟာရထာဂုရုဘွဲရဆရာတော်ကြီးတပါးရှိတယ်ဗျာ။အဲ့ဆရာတော်ကြီးရေးထားတဲ့စာကိုဟောဘဲစာကိုထဲမှာရှင်းဘွားနောက်ဘွားတွေပါနေတယ်အဲ့ရှင်းဘွားကနောက်ဘွားတွေပါနေကြတယ်ဒီဘုန်းကြီးကမိစ္ဆာတိတိဘုန်းကြီးပါဆိုတဲ့အကြောင်းကိုဆုံးဖြတ်ပေးပါလို့ဆိုပြောရတယ်ချက်လဲတဲ့စကားကိုရေးတာပေါ့ဗျာအဲ့ဒါလည်းကပဲကောလဲကတဲတော်ဆရာတော်ဆိုတာလည်းပဲသူကလည်းစာရေးဆရာဆိုတဲ့ခါကျတော့သူဘဲစာကိုထဲမှာသူရေးထားတဲ့ဘဲစာကိုထဲမှာရှင်းဘွားနောက်ဘွားတွေပါနေတယ်ဒါကြောင့်မလို့အဲ့ဒါလည်းအရမဖြစ်တယ်ဆိုတဲ့အကြောင်းဆုံးဖြတ်ပေးပါနဲ့တဘာဟုတ်တစ်ခုတဘာဟုတ်တစ်ခုဆွဲတာရှုခဏဘာဘုံဘာရှုခဏတော့ဘာမာတော့ပြေးသေးပြီပြရှုထားအဲ့ချိန်ကျရှုခဏမရှိတော့ဘူးအဲနောက်တစ်ခါဝက်လက်ကမစိုးရိမ်ဥဒိတဆိုတဲ့ဘုန်းကြီးရှိတယ်ဗျာငါကသူကမာစီဆရာတော်တပည့်မာစီဆရာတော်ကိုရဲကနေပြီးတော့တောကျောင်းဆရာတော်ကနေပြီးတော့တညင်တောကျောင်းဆရာတော်ကနေပြီးတော့မှားတယ်လို့ဆိုပြီးတော့လက်သုံးလုံးလောက်ရှိတဲ့စာအုပ်ကြီးနဲ့ခရင်းဝင်ဝေဖန်တာဗျာအဲ့မာစီဆရာတော်ဝေဖန်တာအဲ့ဒါကိုပြန်လဲပြီးတော့ဖြေချတဲ့လုပ်ငန်းကိုအဲ့ဒီဝက်လက်မဆွေဥဒိတာလောက်ရတာဆိုတော့သူကလည်းပဲတကယ်ကိုစာရပေတာအတော်ပေါ့ဗျာနော်ကဲလို့ဆိုလဲဝက်လက်မဆွေဥဒိတာလဲသူရေးထားတဲ့ဟောဒီစာအထက်မှာဒီလိုအကြောင်းအရာတွေဖြစ်တဲ့ရှင်းဘွားနောက်ဘွားတွေကိုပြောနေပါတယ်အဲ့ကြောင့်မလို့အဲ့ဒီပြောတာတွေဟာအတ္တဘဝါဒကြီးကိုစာအုပ်ဖြစ်နေဖြောင်းရည်သူဖြစ်နေသူဟာတော့ဗျာအတ္တဘဝါဒကြီးပဲဆိုပြီးတကလားထုတ်ပြပေးပါလို့တော်တယ်တရားဆွဲအဲဘုန်းကြီးတွေတရားဆွဲတော့ဘုန်းကြီးတွေကတော့ဒါနည်းနည်းပြောရတော့လည်းနည်းနည်းခက်ချင်ဖြစ်ပါလို့ညွန်ကြားမှုတွေဆွဲပါပဲဆိုပြီးတော့ခါညွန်ကြားမှုတွေလည်းပဲညွန်ကြားမှု၄ယောက်ရှိတယ်။ဥအမောင်လည်းပါတယ်ဗျ။ဟိုကဥအမောင်လည်းပါတယ်။နောက်အဥထေးလိုက်ဆိုတဲ့ဒီဖလာဦးကျော်လည်းအဲနဗက်လာဦးကျော်လည်းလည်းပါတယ်အဲနောက်တယောက်ပါသေးတယ်ဥတုပနာဆိုရယ်နာမည်ကမေတော်လေတောင်းလေဥတောင်းလေဥတောင်းလေလဲဒါနိတိတရာဆိုပြီးတော့အင်္ဂလိပ်စကားသာတော့ရေးရဲ့ဘုန်းကြီးအဲ့ဒီဘုန်းကြီးလည်းပါတယ်အဲအဲ့ဒီညွန်ကြားမှုတွေပေါ့ဗျာအဲ့ဒီညွန်ကြားမှု၄ယောက်လဲဟောဥပမာရေးတဲ့ဘယ်စားထွက်တာပါပါတယ်အခုသူရေးတဲ့စားထွက်တာပါပါတယ်တယောက်ချင်းတယောက်ချင်းတရားဆွဲတာအဲ့တော့တရားဆွဲတာ၈ဆောင်တရားဆွဲတာဘာနဲ့ဆွဲရလို့ထင်တော့ရှင်းဘွားနောက်ဘွားတွေသူတို့ယူနေတာဖြစ်တဲ့အတွက်ဖျားနဲ့မတူညီတဲ့ဖျားကိုဆန့်ကျင်တဲ့အယူဝါဒတွေကိုပြောပြီးလို့ဆိုကြတဲ့ကအတ္တဘဝါဒီတွေဖြစ်ပါတယ်လို့ဆုံးဖြတ်ပေးပါလို့တယောက်ပါတို့ကနေပြီးတော့အဲဝိလိချာဖွဲ့မပေးဘူးကွာဖွဲ့ပြီးရင်ကျုပ်တို့အနိုင်ရမှာကျုပ်တို့ကလည်းဗာပြောလို့ဆိုတော့တယောက်တိုင်းတယောက်တိုင်းအတွက်ဖျားနိကေ9ရခေါ်တဲ့ထဲမှာပထမဆုံးနိကေဖြစ်တဲ့ဒီကနိကေထဲမှာ2တုပ်ရှင်းဘွားနောက်ဘွားသူမပြောဘူးလို့ဆိုတဲ့စကားပေါ့နောက်တစ်ခါဒုတိယနိကေဖြစ်တဲ့မေဇိမနိကေတဲ့မှာကလည်းနှစ်တုပ်နောက်တစ်ခါတာယုဒ္ဓနိကေတဲ့ကလည်းနှစ်တုပ်အင်္ဂုတ္တရနိကေတဲ့ကလည်းနှစ်တုပ်ခௌတကနိကေတဲ့ကလည်းနှစ်တုပ်နိကေ900ထက်10တုပ်ပေါ့ဗျာ10တုပ်နဲ့အကုန်လုံးတစ်ခါတည်းသူတို့ဒါဟိုတက်တည်ပြတာပေါ့ဗျာဒီသက်တည်သူတို့ကြော်နိုင်တာမှမဟုတ်တာဒီသက်တည်ကြော်နိုင်တာမှမဟုတ်တာဆိုတော့တကယ်လို့သာဝိနည်းဆရာရှင်ကျွတ်တို့ကနိုင်ပြရမှာမဟုတ်လားကျွတ်တို့ကနိုင်ပြရင်မလို့ကျွတ်တို့အပြင်တော်တဲ့မှာဘာမှမဟုတ်တဲ့သွန်လေးခံစားနေရတဲ့သူပဲဗျာနော်ဘာမှဂုံတိတ်ခါလည်းမရှိဘာလည်းမရှိဆိုရင်တော့သူတို့လောက်ဂုံတိတ်ခါရှိပြီးတော့ကြီးမားတဲ့ပုဂ္ဂိုလ်ကြီးတွေကို
့လိုတရားဆွဲတယ်ဆိုကျို့တို့အနိုင်ပေးရင်တို့လည်းပဲအခက်ခဲဖြစ်မှာမဟုတ်လားဟောအနိုင်မပေးဘူးညာတာအဲအဲ့လိုဖြစ်တယ်ညာတော့ကျို့တို့အနိုင်မပေးတဲ့ယုံတယ်မကောင်ကျို့တို့ကလည်းတို့တွေတရားဆွဲလို့တော့ကြိုက်သေးဘူးဟာလို့တခါလေကြောက်တင်းမောကိုဆုံးဖြတ်တဲ့ဝိနည်းဆရာထားရှိသေးတယ်ကျောက်တော်တွေအာရမဖြစ်တယ်ဆိုဆုံးဖြတ်တယ်ဒါကြောင့်ဒီမောအရဘဖြစ်တယ်လို့ဆုံးဖြတ်တဲ့အထက်မှာဘာပြောလဲဆိုရင်တော့သူကပါဠိလေးတစ်ခုကိုးလိုက်တယ်။ဣညေခန္ဓာဣညံနိဗ္ဗာန်ံတိအာမန္တာလို့ဆိုတာ။ဟာတရားမရှိအောင်ဟာလို့ခန္ဓာဟာနိဗ္ဗာန်နဲ့တခြားစီဆိုတဲ့ဟာပေါ့နော်။အဲဒီခါလေအာမန္တာလို့ဟုတ်ပါတယ်တခြားစီပေါ့လို့ဆိုတာမျိုးလို့ဖြေတဲ့အဖြေကြီးပေါ့ဗျာအာမန္တာဆိုတာတော့ဒါမရှိအောင်ဟာဆိုတော့ကဲရှာသမကွာဆိုတော့ကျုပ်ကလည်းစာရည်ရေးနေတော့မလို့ကျုပ်တပည့်ကိုရှာခိုင်းတယ်ရှိဘူးတဲ့နောက်တစ်ခါတပည့်တယောက်ရှာခိုင်းတယ်ရှိဘူးတဲ့နောက်ကျတော့မင်းကတော့တီဗီတကကိုဖြည့်တဲ့အထက်မှာသူကမိဓမ္မကိုပြီးထားတဲ့ဘုန်းကြီးကြီးကိုဥကောဝိတာတယ်အဲ့ဘုန်းကြီးကြီးကိုအဲ့ဘုန်းကြီးရဲ့တပည့်ဖြစ်တဲ့မော်ရွာဆရာဝန်ကြီးဆရာဝန်တယောက်ကိုအဲ့မေးပေးစားပြားလို့အများပြန်ထားတဲ့ဒီစာထဲမှာဒီအမတ္တဆရာပါလားဆိုတော့မပါဘူးတဲ့အဲ့ဒီကလည်းပြန်ပြောတာပေါ့ဗျာကဲသလိုဆိုရင်တော့သူဒီစာကိုကြက်ပြီးတောင်ပြန်ထားပြီးသွားပြီပြန်ထားလို့တောင်အောင်ပြီးသွားပြီသလိုဆိုရင်တော့သူတောင်မှအတွေ့ဘူးမပါဘူးလို့ပြောမှာတော့ငါကခိုင်မာပြီးွားဆိုတော့တန်တဘောကိုလည်းထတ်ရှာကြည့်ပေါ့ဗျာတာကြည့်လို့မရှိတဲ့ကြက်အဲ့ဒါကိုတရားဆွဲတာဗျာကျုပ်ကအဲ့လိုပဲဒီဖျားဟောတဲ့စာထဲမှာမပါတဲ့ဟာကြီးကိုဖျားဟောတဲ့စာထဲမှာပါပါတယ်ဆိုတော့ဖျားဟောအတုကြီးလုပ်ပြီးကြလားတကယ်ပါတာအင်းကြီးခန္ဓာအင်းညာနိဗ္ဗာန်ံတိခန္ဓာဟာတခြားလားနိဗ္ဗာန်တခြားလားလို့မေးတဲ့အခါမှာနာယေဝတ္တပေအဲ့ဒါလို့မပြောရဘူးလို့စာထဲမှာပါတာနာယေဝတ္တပေလို့ဆိုတဲ့ဖြေတဲ့နေရာလေးမှာအာမန္တာလို့ဖြေလိုက်တယ်ကအာမန္တာဟုတ်တာဘောအဲ့ဒီတိုင်းပါပဲလို့ပြောဆိုတဲ့တိဗ္ဗာတခြားစီဖြစ်သွားပြီလေတိုင်းကုန်ပြာတိုင်းကုန်ဟုတ်တယ်ဗျာအဲ့တန်ခါ5ပါးဝိနေချာလို့တာအဲ့ဘကျုပ်ရဲ့ဆရာရင်းတယောက်လဲပါတယ်ဗျာမန္တလေးကလေအဲ့သူ့ရဲ့ဆုံးဖြတ်ချက်ထဲမှာပေါ့နော်ကဲဆရာရင်းတယောက်လဲပါလဲမတတ်နိုင်ဘူးကွာလို့တရားဆွဲရမှာပဲဆိုတော့ဒီဝိနေချာ5ပါးကိုတရားဆွဲတော့တရားဆွဲတော့အဲ့ကိုင်းကုန်ဆရာတော်ဆိုတဲ့ဟိုရဲကပေါ့ဗျာဟိုကအဲ့ဘယ်ပါလဲကြောက်တန်းဟောတောင်းအရေဘောကျတို့ရံကုန်ရဲ့တစ်ဖက်ကနားလေတန်လေရယ်တန်လေလည်းမဟုတ်ဘူးရသုံးကွာတော့သုံးကွာခရရဩခရအဲ့ဆရာတော်ကြီးကသူကတကယ်ဆရာတော်ကြီးအဘိဓိသဗာရထဂုရုပဲဗျအဲ့ဒါနောက်ကြတဲ့ခါကျတော့အဲ့ဒီဆာကိုသူစီရောက်ရောကျတို့တရားဆွဲတဲ့ဆရာဆာဟောသူတို့တရားခါဖြစ်တဲ့သူစီလဲကိုကနေပြီးဒီလိုဆွဲထားတယ်ဆိုတော့ပို့ရတော့ဗောဗျာပေါ်တဲ့ခါကျအဲ့ဆရာတော်ကြီးရတဲ့ခါလေကဘာအေးသွားပြီးတော့ဟာမင်းတို့လောက်တာကွာငါတို့တော့သေးပါပြီကွာပြက်ပါပြီဆိုတော့ပြောလို့တခါလေပြောတော့တာလို့သူသိရတယ်ဗျာလားလုံးဝသူတို့ဆိုလို့ရှိရင်ကိုလို့ချီအရလုပ်တယ်ဆိုတဲ့အထိပယ်ပဲဗျာသူတို့ကအင်အားကအမှန်တရားလို့ခံထားတယ်အဲခါယူထားတာခါဘုံကအမှန်တရားအင်အားပဲဒါလည်းအမှန်တရားအရာပဲဒါကြောင့်တို့မှာဘာအင်အားမှမရှိကြနေအမှန်တရားအမှန်တရားတဲ့တော့ကိုစကားပြောမှာပဲလို့ဆိုတာကျုပ်စေမန်လေးကိုတရားဟောနေပြားပြီးတော့တရားဟောတော့ရှင်းဘောနောက်ဘွားတွေဖျားမဟုတ်ဘူးလို့ဆိုတဲ့အကြောင်းတွေဟောတယ်ဆိုရင်ဘုရားဝိုင်းနေပါလေဘုရားဝိုင်းနေပါတော့ကျုပ်ဖမ်းမလို့ကျုပ်ကနေပြီးအထောက်အကူတင်းချပြောလိုက်ပြီလို့ဆိုတဲ့အကြောင်းသူတို့ကျုပ်ဖမ်းလို့မရဘူးအဲတပွဲမှကျုပ်ကိုဖမ်းလို့မရဘူးကျုပ်ရှင်းတာဆိုလို့ရှိရင်မန်လေးတရားဟောနေတာလည်းပါဘာငါရဘုန်းကြီးတွေအများကြီးပဲဖမ်းတာဘယ်သူတို့ဆိုတော့ဒီရေဝရတော့ပဲဟုတ်တော့ရဟန်းမျိုးပဲရဟန်းမျိုးပဲလည်းဟုတ်ဘူးဗျဟုတ်အဲဟိုလိုပဲတာရှင်းတန်ကြီးတာသာတာရှင်းတာရှင်းဟုတ်ရဦးရောဟုတ်ဟုတ်ရောဟုတ်ပြီမဆရာချုပ်ကြီးကလည်းဦးရောတာဟုတ်သူ့ရဲ့နောက်ကနေပြီးတော့လိုက်ပြီးတေဦးခေါ်တဲ့ဘုံညာလည်းဦးရောတာစကူတိုက်ကဟုတ်တယ်စကူတိုက်ကပဲနှစ်ပါးလုံးစကူတိုက်ကပဲဩတကယ်တပားတောင်းတမတိုက်ကတပားစကူတိုက်ကစကူတိုက်ကမြောင်ပကတောင်းတမတိုက်ကတောင်းတာစကူတိုက်ကအငယ်စကူတိုက်ကအငယ်တောင်းတမတိုက်ကဆရာတော်ကြီးအဲ့ဆရာတော်ကြီးကဘွားရေးမှာသူကအတွေ့အမှုဖြစ်သွားတယ်ဟုတ်ပါအဲ့အတွေ့အမှုဖြစ်သွားရနေပြီနောက်အဖွဲဖွဲလိုက်တဲ့အခါကျဒုတိယဥထာဖြစ်သွားဒုတိယဥထာဖြစ်ပြီးတနည်းတော့နေလို့ရှိရပြုတ်ထွက်သွားတယ်နော်ဒီ
ဆရာတော်ကြီးပေါ့နော်အဲမင်းတို့မလုံနဲ့တရားဦးငါတို့တရားမစွဲနဲ့မင်းတရားစွဲမင်းတို့ဖန်ခံလိမ့်မယ်နော်တဲ့ပြောတာပေါ့ဗျာအာဒီလိုဆရာနေပြီးတော့အာကတ်လိုက်ပါတယ်ပေါ့မင်းဆရာပြောကတ်နဲ့ပြောတာပေါ့ဗျာဘရားဦးသွားကတ်တယ်လို့လည်းဥက္ကုနာကိုဘာလဲတတိယရှိတယ်ဗျာအေးဆရာတော်ကတော့ဖဲမှာဖဲမှာတော့ဥက္ကုနာသူနာကူတော့အောက်ပြေမှာရောက်နေတယ်ဗျာဘာလဲအပြာကိုပြာလို့ပဲဟုတ်ပြာတော့ပြာရနေပြောင်းသွားပြောင်းသွားတာဟောအယူဆတော့ဒါပဲပေါ့နော်အယူဆလဲဒီထိပြီးပြီးသားတာမရောက်လို့ပေါ့ဗျာဒါပေမဲ့တွဲတော့ကတော့အဲရောက်တယ်ဆိုပြီးတွဲတာပေါ့နော်အဲကူသူလဲလိုင်းပေါ်မှာတော့နေတိုင်းလို့လို့ဟောပြောနေတာပဲလို့ကြားပါတယ်တူတော့တူလို့ပဲပေါ့တော်ရှင်းရှင်းမနေနုံမနေတော့ဟောတော့နေနုံနေတော့ဟောပြောနေတာပဲပေါ့နော်အဲဒါပဲသူဟာလေဒီအိုက်ဘာနေမတက်ဘူးဗျအဲဒီဟောတာကဆရာတော်ရဲ့နေတရားတိုင်ဟောတာမဟုတ်ဘူးနေတရားမရောက်ဘူးဗျအင်းထင်ပြီးတော့ရှင်းဘာနောက်ဘာမယူတာတော့နေတရားပဲဟောဗျာရှင်းဘာနောက်ဘာမယူတာပဲဖြစ်တယ်ဒီတကယ်ကိုတရားရဲ့အမှန်စီထရတော့ဘူးလို့မရောက်ဘူးအဲမရောက်တဲ့အခါကျဒီမှာလည်းမပြောဘူးဗျာအဲမပြောတော့လည်းသူလည်းဘာမှမကြည်ဝါနိုင်ဘူးဆိုပြီးတော့သူလည်းပဲတရားနေပြီးတော့သူ့ရဲ့တက္ကရာကမတွေကလည်းပဲမဟာလိယတက္ကရာကမတွေကလည်းပဲဒီဘုန်းကြီးနဲ့မနေနဲ့ဆိုမျိုးလူပြောတာပေါ့ဗျာကဲဗျာသူကလည်းပဲအထွက်တော့တာပေါ့တော့ထွက်တယ်ဆိုတာဒီမှာတော့မထွက်ဘူးဗျာသူထိုက်သွားခြင်းတယ်လို့ပြောတယ်ထိုက်သွားခြင်းတယ်လို့ပြောတော့ကိုတော့လည်းတကယ်သွားခြင်းလို့လားကိုတော့ရာတကယ်မသွားခြင်းပဲနဲ့တော့ဒီတော့ပြောပြောမနေစားမှနဲ့ကျိုးပြောတာပေါ့ဗျာအာတကယ်သွားခြင်းလို့ပြောတယ်เออก็เหมือนเนาะตะเกยตั้วจินโลโลสวยเนาะทีนี้กูก็ยอมหมดไปมั้ยだแม้โหมาเบลซ่าอ่ะเบลรู้ว่าเบลเนี่ยอ่ะเบลรู้တော့แล้วทีนี้ก็ไม่อยู่ไหนวะเนาะโลแท้ยอมเนาะปุ๊บไปมั้ยโลแท้มาแล้วแล้วมาไอ้นี่เนี่ยนามากัดนี่แหละหมู่มาจุ๊ยเนี่ยตะเป็ดเดียวชื่อเลยอ่ะยอมเออโหบักอ่ะเบซ่าวะเบซ่าเบซ่ามาตัวทีวีบาริเปลี่ยนนี่แหละโรงงานโหลดได้တော့ဖုန်းကြီးကနေထွက်သွားတဲ့လူလေးပါပဲကိုဖို့လားဒီဘုလဲဟုတ်ရခင်ဗျားတို့ကိုတီးလောက်ဟုတ်အဲမင်းလေးဘုဟုံးတိုင်မှာနေတော့သူကရောသားလေးရောသားလေးကျုပ်ရောသားတော့ခေါ်လာခဲ့အင်းကတည်းပြီးတော့သူအကြည့်သားအောင်ပြီးတဲ့ခါကျသူကတည်းအဲ့အကြောင်းမနေတော့ဘူးနဲ့ဟိုသွားတီသွားတယ်သွားလာနေတော့သွားလာနေတော့အေးမေးသွားလာနေတော့ငါတပည့်လူမင်းကမလုံနေတော့လို့ဆိုပြီးတော့ဆိုတော့သူလွတ်သွားပြီးနောက်လူထွက်တာပေါ့နော်ထထပြီးတော့ထိုင်းသွားပြီးတော့သူအဲ့လိုတီဗီတွေပါပြင်စားနေတဲ့လူလောက်သွားတာပေါ့နော်အဲ့လူကအဲ့ဒီမှာရှိနေတယ်ဆိုတော့သိတာဆိုတော့အဲ့လူကိုရင်သွားပြီးတော့စုံစမ်းခိုင်းလိုက်တယ်ကျိုးရဲ့တူတယောက်ပေါ့ရင်သွားကြည့်စောက်ခါလို့အဲ့မှာရှိရလားအဲ့မှာရှိတယ်လို့ဆိုတဲ့အခါကျတော့ဒါနဲ့ဥက္ကဋ္ဌသွားခြင်းနဲ့ဆိုတော့အဲ့ဒီတူစီကိုပို့ပေးစောက်ခါဆိုတော့တယောက်ကိုခိုင်းလိုက်တာပေါ့နော်အပို့ပေးတာပါပဲပို့ပြီးတော့အဲ့ဒီမှာသူအခက်အခဲဖြစ်သွားတယ်ခက်ခဲဖြစ်သွားတဲ့အခါကျတော့တခါတော့ဟိုကဘုန်းကြီးတွေကဒီထက်ဘုန်းကြီးတွေကသူတို့စီကိုလာပြီးတော့ဆုံးခံရင်မနဲ့စောစောပဲဆုံးခံအဲသူတို့ဒီမှာမနဲ့စောစောဆုံးခံရင်ခံရဘူးပေါ့ကိုရင်လေးတပါးကသူ့လာပြောတယ်ဆုံးခံတယ်ပေါ့သူကမနဲ့စောစောဆုံးခံဘူးမနဲ့စောစောများဦးဒီပါဆုံးခံတယ်များဦးဒီပါဆုံးခံတာလေသူတို့လည်းအပြစ်ရတာပဲလေများဦးဒီဆုံးခံပြီးတဲ့အခါကျအဲ့ဆွနေကိုလှည့်ပြီးတော့အဲ့လိုမဲဆောက်ဘက်ကိုသွားပြီးဆုံးခံတာပေါ့နော်အဲမဲဆောက်ဘက်သွားဆုံးခံလိုက်ကြမဲဆောက်ဘက်ကကိုရင်လေးတပါးလာပြောတယ်ဆုံးခံတယ်ကိုတော့ဘေးတင်လိုက်မယ်တဲ့ဘာကငါဆုံးခံတာဘာဘေးတရမှာတော့နေသူကကိုရင်လေးကိုဩပြလိုက်တယ်လို့ပြောတယ်နေ့ပြန်ကြတော့ဖမ်းခံတာလူစစ်ခါတယ်ဖမ်းပြီးတော့တခါလေဘုန်းကြီးတွေကဖမ်းတာကဘုန်းကြီးတွေကဖမ်းပြီးတော့သူ့ဘုန်းကြီးအဝတ်တွေကိုချွတ်သူ့တပိတ်လေယူအဲသူကဒီဆုံးခံသွားရင်လည်းဒီမှာရေဒီယိုလေးတစ်လုံးကလည်းဒီထဲမှာထည့်ထားတာအဲ့ရေဒီယိုလည်းယူလိုက်တာပဲဟုတ်တယ်ပြီးတော့အဲ့လိုပဲတပိတ်လည်းယူလိုက်တာပဲအတင်းကနေလည်းအကုန်ယူလိုက်တာပဲစွတ်ကျဲစုပ်ကလေးနဲ့ဘောဘီတို့လေးနဲ့ပဲသူဝတ်ပေးလိုက်တယ်ဟာဝတ်ပေးလိုက်တော့သူလည်းပြန်လာတာပေါ့နော်ဒါကလည်းသူမတုတ်ပြန်နိုင်ခဲ့ဘူးပေါ့နော်ပြန်လာတော့ဘယ်မှာပြန်လာလဲဆိုမြောက်ဝတီပြန်လာမြောက်ဝတီပြန်လာတော့မြောက်ဝတီဘုန်းကြီးကိုသူရှောက်ရတာပေါ့သူလည်းမတတ်ဘူးသူအားတယ်ဘယ်လိုမတတ်ကြတော့ဆိုတော့ကိုယ့်ဟာသာကိုဘုန်းကြီးပြန်ဝတ်နေလိုက်ပေါ့ပြန်ဝတ်မနေဘဲနဲ့အဲ့ဒီဘုန်းကြီးကိုအဲ့ဒီဘုန်းကြီးစီကို
အဲတပီတော့ပြပြီးတော့တင်ငှဖို့ပြောဖျားဆိုအဲမေကိုရင်ပဲဖို့ပေးနိုင်တော့ပဲဗျာလို့ဟိုညပြောတယ်အဲကိုရင်ဖို့ပေးလေတိတော့ကိုရင်ဒီလာပဲယူရပါပေါ့ဖျားတယ်ဆိုတော့အဲ့ဘုန်းကြီးစီကိုရင်ဒီလာယူလာခဲ့ဟိုရနော်ပြနေဘုန်းကြီးပါဆိုနေပါကိုရင်ဒီလာယူလို့ရမလားပေါ့နော်ဒါနဲ့ကိုရင်ဒီလာယူလာပြီးတော့တခါရန်ကုန်ပြန်ရောက်လာပြန်ရောက်လာတဲ့ခါကျတော့သူ့ရဲ့တငယ်ချင်းကအဲရန်ကုန်ရဲ့ဗုဒ္ဓတိတက္ကသိုလ်မှာตัวบาวกะจุผิดเนี่ยไอ้บาวกะจุผิดเนี่ยอุบันติตาแล้วตูเนี่ยที่ศีลเนี่ยพี่อดาเจ้ามาชาตะเวตะเรนทั้งหมดบ่เปียตูตะเรนทั้งหมดสุดแล้วคราวจ้ะตูไอ้นี่โตได้แล้วคราวจ้ะตัวไอ้นี่หลูเนี่ยอดุรุเวตูก็ตูอุปเซนเลยเว้ยเปียวเลยโหโหโหบ้งญาติแล้วตูอุปเซนเลยเว้ยสัสสารเนี่ยถ้าตัวแล้วถ้าไม่ติดญาติดอกเลยอุปเซนหมดเว้ยเนี่ยอุปเซนเลยเปียวกูยังตีละอยู่ล่ะแกมาเนาะอุปเซนก็เปียวโลผิดออกมาเลยบ่เนาะဒါနဲ့အဲ့ဒီကနေပြီးဒီကရက်လောက်ကြာလာတဲ့ခါကျုပ်ကြောင်းကိုရောက်လာတယ်ရောက်လာကြောင်းပေါ့နော်ရောက်လာတဲ့ခါကျတော့ကိုတော့အခုအဲရာဟုကြီးနဲ့နေနေတယ်အဲ့ဒါဆိုလို့ရှိရင်ကိုတော့ဘေးရအန္တရာယ်ထိကြောက်အဲ့လိုပဲဒါရာဟုနဲ့ဝတ်နေတာလားပေါ့ဒီလိုမျိုးလို့အပြာဟုတ်ကနေပြီးတော့ပြန်ပြီးတော့ဝုတ်ချင်တယ်ဆိုရင်ရာနဲ့ဝုတ်ပြီးမှတော့ဒီအပြာဝုတ်ကိုပြာဝုတ်လို့မရတော့ပါဘူးလို့ထင်ပြီးတော့ဝတ်နေတာမဟုတ်နဲ့အဲတပီတော့ကနေခွင့်ပြုတယ်ဆိုတော့ပြာဝုတ်ချင်ဝုတ်ပြောတော့ပေါ့လှုပ်ဘူးသူကလဲအဲဒါနဲ့တရက်ပြီးသွားတခါနောက်တရက်ကျတော့လဲအဲ့ဒီချိန်ကျတော့ကိုရောမနေ့ကပြောတဲ့စကားတည်းဒီတော့ပြောမယ်ကိုရောတင်ငန်းဝတ်တာဟာအကြောင်းတစ်ခုကြောင့်ဝတ်တာအဲ့တော့တကယ်လို့ကိုယ်တော့အဲ့ဒီတင်ငန်းကိုဝုတ်ချင်တာမဟုတ်ဘူးအပြာဝုတ်ပဲဝုတ်ချင်တာဆိုရင်အပြာဝုတ်ကငါတင်ငန်းဝုတ်ပြီးတဲ့အတွက်ဝုတ်တင်တော့ဘူးဆိုပြီးတကလားဝုတ်ရင်လည်းငါရဲ့တရေသုံးပါလက်ခံမှာမဟုတ်တော့ဘူးဆိုပြီးတကလားအဲ့လိုနေနေတာမဖြစ်နဲ့ပြောလက်ခံတယ်ကိုတော့ပြန်ဝုတ်လို့ရှိရင်အဲ့လိုပြောလည်းမလှုပ်ဘူးညီနေရနေရရှိသွားနောက်၃ရက်နေကြတော့လည်းအဲ့ဒီတိုင်းပြောပြပြောတော့လည်းပြောပြီးနောက်ထီသူကမလှုပ်ဟုတ်တဲ့ခါကျတော့ကိုတော့မိုးချင်တော့ပါဘူးလို့သုံးခါတောင်ပြောပြီလို့သုံးခါတောင်ပြောပြီလို့တောင်မှပြန်မိုးချင်ပြန်ဝုတ်ချင်တယ်လို့မပြောတော့ဘူးလို့ဆိုတော့ကိုတော့အခုလိုဝုတ်ရတာပဲကိုတော့ပြောမွေ့နေတဲ့ပုံရှိတယ်ဒါလို့ဆိုရင်တော့ကိုတော့နဲ့တပြီတော့နေဘဝမတူဘူးလို့တပြီတော့ဓမ္မဉာဏ်ကြီးကိုတော့ကတော့ယဟန်ကဲအဲ့လိုဆိုရင်တော့ဘဝမတူပဲနဲ့အတူနေနေလည်းမတင်မြတ်ပါဘူးပြလို့ကိုတော့ကြွားတော့လို့တပြီတော့ကြွားတယ်ကြွားတော့ဆိုတော့လည်းသပိတ်ကလေးဒီဘယ်ဟောသူသားမလို့ပြင်တာကကျုပ်ကလည်းကျောင်းပေါက်ထောက်ကိုလိုက်ပို့လိုက်ပါလေကသူအဲလူဖြစ်သွားရတယ်လို့ပြောရမှာပေါ့နော်သူကအပါတယ်သူကဘယ်ဟာဘယ်လိုစည်းကမ်းကလန်တာနဲ့ရှိတယ်ဘယ်လိုစည်းကမ်းကလန်တာနဲ့လောက်ပဲလို့ဆိုတာမျိုးကိုတောင်းမှစိတ်ဆတ်ဆတ်နဲ့ကိုကိုကိုတန်းတန်းထောက်တာမလုပ်တတ်ဘူးလို့သူပြောရမှာပေါ့နော်အဲလူဖြစ်ပါတယ်ကနော်ပြီးတော့လေဟိုဘာတော့ကိုရင်ဒီလခံယူလာခဲ့တယ်ဒီဘာကျတော့သူကဥပစင်းမပြောဘူးအဲ့ဒါကလည်းပဲဘောရတောင်မူကညာနေတာဆိုတော့သူ့နဲ့စတည်တာကျုပ်ကစတည်တာပေါ့ဘုရားညာနေတာကလည်းဒီရှင်စနေဘိယောတာတပည့်ကိုသူကလည်းရှင်စနေကဘိယောတာတပည့်လို့ဆိုတော့ကျသူတို့တိကြတာပေါ့နော်တိပြီပဲညာနေတာကပြောလို့ဆိုတော့သူဘုန်းကြီးမဟုတ်တော့ဘူးလေဘာသာကကြားတယ်ဘောလို့ဘာသာကကြားဆိုသူကကိုရုံးစားတယ်ကိုရနေပြီးတော့ဘုန်းကြီးတွေနဲ့အတူနေဘုန်းကြီးလိုနေနေပြီဆိုတော့သူအဲ့ဒါဗာရာဇိကကြားတာပဲဘုန်းကြီးဖြစ်နေရန်လှုပ်ထားလဲမဟုတ်ပဲကိုရင်လှုပ်ထားရတာနဲ့အဲဘုန်းကြီးတွေကိုသူဘုန်းကြီးဆိုတာမျိုးပြောတယ်ဆိုတော့ဒါဗာရာဇိကကြားပြီလေအဲ့ဘုန်းကြီးကအဲ့လိုကြီးသူ့ကိုခါလိုက်တော့တာညာခါလိုက်ပြီအဲ့လိုကြီးလည်းခါမပြပါနဲ့ကွာတဲ့အဲညာနေတာပြောတဲ့ခါမှာနောက်တော့သူဘယ်လိုဖြစ်ပါရဲ့နော်ဆိုလိုတာတော့အတိမရှိဘူးအယူပါကိုရောက်တဲ့သူကအယူပါတရားအထိရောက်ကျင့်ပြီးတဲ့သူကဗျံပဒတော်ဖြစ်တယ်။မှန်ပါဗျ။ဟုတ်နော်။အယူပါတရားကိုရောက်ကျင့်တဲ့သူကဘာမှဟုတ်ရလို့လဲဟုတ်မဟုတ်မဟုတ်ဘူးလို့ဘာမှမဟုတ်ဘူးလို့လည်းမသိဘူး။ပြောတော့ရည်ရည်ရောက်တော်နေကြီးတဲ့အကုန်လုံးလုပ်ဖြစ်တယ်။မှန်ပါဗျ။အဲလိုမျိုးလိုဖြစ်တဲ့အတွက်သူလည်းရည်ရည်ရောက်တော်ဖြစ်သွားတဲ့သူပဲလို့သူပြောရမှာပေါ့နော်။မှန်ပါဗျ။အဲလိုဖြစ်ပါတယ်ဗျာနော်။嗯嗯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 
ဘေးဘုရှိတယ်အဲဘေးဘုရှိတယ်ဘေးဘုနောက်ထပ်ရှိတယ်လဲဘေးပါဗျာနောက်တစ်ခေါက်မှာဘေးရတယ်ဆောက်နေပြန်ရပါဘူးနော်ကမ္ဘာကိုလေးရိုက်ခွင့်ရတယ်ရတယ်ရတယ်ဘူးဘူးအင်းကြီးကမြေဝတ်ထိုင်အင်းရလုံးရောင်းရဆုံးတယ်ဆရာမလေးဒုက္ခပါလားဘတ်ရရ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 ชินเอาเลยครับเสียแล้วครับเสียแล้วครับพอกันเดี๋ยว